ဘဝရှိရန်တို့တရားဥဆိုင်ရာရောက်ရှိလာကြသည်မြို့ကောင်းသာမြို့ကောင်းသမီးပေါင်းသူတို့ကောင်းတို့အားဓမ္မဒါနအမတ္တဒါနအနေအချင်းပေးလူဟောကြားအပ်သည်မဟာဓမ္မပါဠိသတ္တောဘုရားတို့များဖို့ကြရဲ့950ဇတ်တော်ဤထဲမှာတစ်ခုအပါဝင်ဖြစ်တဲ့ မဟာဓမ္မပါဠိသတ္တောကိုကနေ့ညဘုန်းကြီးပြောပြမှာဖြစ်ပါတယ်။အဲဒီမဟာဓမ္မပါဠိသတ္တောကိုမြမမှုလေးပြူပြီးတော့ပေးထားတဲ့တရားကောင်းစဉ်ကကျေးဇူးသတ်ခြင်းကုသိုလ်မြင်တဲ့ပါတရားတဲ့လေ။ကျေးဇူးသတ်ခြင်းကုသိုလ်မြင်လို့မြေပေးထားတဲ့ဓမ္မတရားဒေသနာအဲဒီဓမ္မသဘင်တရားဝဲကို ကိုယ်ချင်းကစတဲ့လို့ဖွင့်ပါတယ်တဲ့။အိုလေးကြီးအောက်ချထားလို့ကိုယ်ရေးရှိထိုင်နိုင်မဲ့အိန္ဒိယဘုဂဝံပြင်းမြောင်းထိုင်လို့ဘေးတိုက်ဒီနေ့ညဟောမယ်တရားကကျေးဇူးသတ်ခြင်းကုသိုလ်မြင်တရားတော်တဲ့ဗတရားပါလေ။ကျေးဇူးသတ်ခြင်းကုသိုလ်မြင်တရားတော်ခေတ္ကာလအနေထားအဖြစ်ဒီနေ့ခွန်ကြီးတို့ရောက်နေတဲ့ခေတ်ကိုဆုတ်ကတ်လို့ခေါ်တယ်။ဘာလို့ခေါ်လဲ? သူတော်ကောင်းတရားတွေဆုံးတယ်။ကလေးရုပ်ဆုတ်ကလို့ခေါ်တယ်။တတန်းတွေဆုံးတယ်။ယောဂါတွေထူတယ်။ယောဂဗျာတွေပေါ်တယ်။အသက်တူရတယ်။သူတော်ကောင်းတရားတွေဆုတ်တယ်။အဲ့တော့ဆုတ်ကခစ်ကြီးတယ်မှာဘာဖြစ်နေကြတယ်လဲဆိုရင်ဒီနေ့ပေါ်တယ်။ ကျေးဇူးတရားမသိတတ်တဲ့ပုဂ္ဂိုလ်တွေများလာတဲ့အတရားမသိတတ်တာကျေးဇူးတရားမသိတတ်တဲ့ပုဂ္ဂိုလ်တွေများလာတယ်အဲ့တော့ဒီနေ့ညကျေးဇူးနဲ့ပတ်သက်ပြီးတော့ဘယ်ပုဂ္ဂိုလ်တွေကကျေးဇူးရှိတယ်ဘယ်ပုဂ္ဂိုလ်တွေကကျေးဇူးဘယ်လိုဆက်ရမယ်ဆိုတာကိုနားလည်ဖို့အရေးသိရှိဖို့အရေး ရှင်ဒီသာရိယသူတော်ကောင်းကြီးတွေဘုရားဆရာကြီးတော်သူတော်ကောင်းကြီးတွေဟာမဟုတ်တာလေးတခုတောင်းကကျေးဇူးအထူးဥပဒေရတယ်ပြီးတော့ကျေးဇူးဆက်သွားဖို့ကျေးဇူးဆက်ခြင်းအားဖြင့်ရရှိတဲ့ကျိုးကျေးဇူးတွေသိဖို့လို့ဒါဒီနေ့ညပြောမှာဖြစ်တယ်အဲ့တော့ဘုရင်တို့လောကမှာဘေးတိုင်းလူဆိုတာတယောက်တည်းနေလို့ရသလားမရဘူး အပေါင်းနဲ့အသေးနဲ့ဆွေးနဲ့မျိုးနဲ့မိဘနဲ့ရက်နဲ့ရွာနဲ့အခုလိုရွာကြီးတည်ပြီးတော့နေနေတာကိုမပြောနဲ့ဟိုးကမ္ဘာဥစ္စာကြောက်ခေလူသားကြီးတွေနော်ကြောက်ဘူးကြီးတွေထဲမှာနေတာမိတော်မှမရှိသေးလို့အနာအသိန်းသားနေတဲ့ကြောက်ခေလူသားတွေတော်မှတကူတရာတဲ့မနေဘဲနဲ့ ကိုကြီးရဲ့မှာဝိုင်းဝန်းပြီးတော့စုပေါင်းပြီးတော့နေကြတယ်။ရန်သူလာရင်စုပေါင်းပြီးတော့နာမယ်ခုခံမယ်ကာကွယ်မယ်ကြားလေရှင်နေတွေ့ရင်စုပေါင်းအားဖြင့်တော့လည်းကာကွယ်တယ်နေခဲ့ကြတဲ့ဒါကြောင့်လောကလူသားဆိုတာတယောက်တည်းနေလို့မဖြစ်တော့ပတ်ဝန်းကျင်နဲ့ဆွေနဲ့မျိုးနဲ့အမေနဲ့ဘေနဲ့ရက်နဲ့ရွာနဲ့နေတော့ဟာ တရားနဲ့တရားမှာဘေးတိုင်းအပြန်အလှန်ကိုအားဖြင့်ကိုကြီးခဲ့တာတွေရှိမယ်နှုတ်အားဖြင့်ကိုကြီးခဲ့တာတွေရှိမယ်စိတ်အားဖြင့်ကိုကြီးခဲ့တာတွေရှိမယ်ကာယဝစီမနသိမှုဤသုံးခုရှင်ဘဝဉာဏ်ရဲ့အခြေနဲ့လူဆိုတာဘဝဉာဏ်ရဲ့အကူကြီးဆိုတာဘေးတိုင်းရယူမှုရှိတယ်ဟုတဲ့အဲဒီလိုရှိတယ်ဟုတဲ့ ရယူတဲ့ဘူးတဲ့ပုံကိုယ်ရဲ့အပေါ်မှာကာယရာနဲ့ပြင်မာမယ်ဝစီကနဲ့ပြင်မာမယ်မနောကနဲ့ပြင်မာမယ်ဆိုရင်အဲ့ဒါကျေးဇူးကမ်းတာတဲ့ဘာလို့ဒါလဲလဲအေးဒါကြောင့်မလို့ရှင်းတာပြောခဲ့တာဘေးတိုင်ကိုယ်ပေါ်မှာကိုယ်ပေါ်တင်ဖို့သူ့ကျေးဇူးကိုမဆတ်ချင်နေတဲ့မဆတ်ချင်ဘူးထားလိုက်ဦးကျေးဇူးမကမ်းအာဟော မဆက်ချင်မှုထားလိုက်ဦးကျေးဇူးမကမ်းအာမဆက်ချင်နေပါကျေးဇူးတရားမသိတော့မဆက်ချင်နေကျေးဇူးမကမ်းနဲ့
ဘာမကန်းနေတယ်လေရေသွေးရေသာများကန်းသွားပြီဆိုရင်ပြည်သားရေထွက်သေးလားအဲအဲ့ဒါလေးမှတ်တာရေသွေးရေသာများကန်းသွားပြီဆိုရင်ဘရောမရေမထွက်တော့ဘူးတဲ့ထုံကြည့်သူကကျေစုကန်းတဲ့အမှုရာကျေစုကန်းတဲ့စကားတွေကိုပြောတဲ့ပုံပေါ်ရင်စီဝါဖြစ်တဲ့ခဏပဲပြန်ပြီးတော့အဲ့ဒီစီဝါတွေကဆုပ်ယူသွားတတ်တယ်ဒါကြောင့်အဲ့ဒါမျိုးမဖြစ်ရအောင်လို့ဒီနေ့ညဘုရားလောင်းတော်ကြီးရဲ့ကျေစုတရားသိပုံတွေကိုဘုရားဘိသာဘောင်းတော်ကောင်းတို့ကိုပြောပြမှာဖြစ်ပါလေဒါကြောင့်ယောဝိကတညုကတဝိနိဒီရောကလျာဏမိတ်တော်ဇာလပတိဟောတိဒုတိတတသတိသံကရောတိကိစ္ဆံတရဝိတံသဗ္ဗုရိတဝရန္တိယောတိသောနဂုံမူလဓက္ခံရသဖြင့်ဘဝနောင်နောင်ကောင်းတဲ့ကောင်းအောင်ဘဝနောင်နောင်ကောင်းတဲ့ကောင်းမှုလမ်းရောက်ခြင်းတွင်အခြင်းပညာရှင်သည်ဝိစိဉ္စေကံအမစိတ်ထယုတ်ဖြောင်းသောအာရှင်ကတိညုသူတော်ဘာတော်ပြုထားအဘူးမြတ်ကျေးဇူးကိုအထူးရှိသည်၍သိလိမ့်ရှိသည်၎င်းကတာဝေတိသူများပြုအပ်ကျေးဇူးရကိုတတ်သည်၍မှတ်သည်၍ဆက်လိမ့်ရှိသည်၎င်းဘုရားဝါဖြစ်ပြီကလျာဏမိတ်တော်မိကောင်းဖာကောင်းဆရာကောင်းနဲ့မိကောင်းဖာကောင်းဆရာကောင်းနဲ့ပေါင်းဖို့အတိမိတ်ကောင်းရှိသည်ဓမ္မပဏိသောမိတ်ကောင်းကိုလည်းအသေးဆွေးမြအမြဲမပြတ်စည်းကမ်းနေရှိသည်ဟောဒီကောင်းစွာမှန်သွေးဖြစ်ပါ၏ဒုက္ခတတ္တမင်းမိမျက်မှောက်ဒုက္ခရောက်သည်ဖြင့်ပန်းထောင်မဲ့ဟုဆင်းရဲသူကြီးဒေဟိဆံသာဝနေယေစေဝပိလေလုံကျဲသမှုကိစ္စစုကိုတကိစ္စကောင်းဒီကိုရင်းဇာနာတဏညာလေမြာလောပုံလေးပြုလုပ်တတ်ပါ၏တတဝိတံဒုက္ခလောကံအင်းဆောင်လေးသည့်ပညာရှိအပေါင်းသူတော်ကောင်းကိုပညာရှိအပေါင်းသူတော်ကောင်းကိုသဗ္ဗူရိတံတရှင်းနဲ့တရှင်းမြင့်တဲ့မြင့်သည့်အကျင့်လောကံသူတော်ကောင်းဟူ၍ဝရန္တိဖယားသာသာပုဂ္ဂိုလ်များကလေသာကြည်မြူချီးမွမ်းတော်မူကြလေကုန်တည်ကိုဘောမှာပြုစုတဲ့ကျေးဇူးတရားကိုမေးတတ်တယ်တည်လဲတည်လဲအဲ့ဒီကျေးဇူးကိုဆက်လဲဆက်တဲ့ပုဂ္ဂိုလ်မျိုးကိုသူတော်ကောင်းလို့ခေါ်တယ်ဘာလို့ခေါ်ဧသူတော်ကောင်းလို့ခေါ်ရတဲ့အဲ့ဒီပုဂ္ဂိုလ်မျိုးကိုဒါကြောင့်ဘိရေတန်တေလိုက်ဆိုကြည်သာမယရဏ၃ပါးဘူဘဝမိဘသရိယနေသစ္စနာဝေသောတိပိဤသေယအထုဂုံကျေးသူကိုသုစုရှရှသိပါကြ၏ကာယဝစီမနတိမှုဤသုံးခုရှင်သူပြုပေးဘူးသူကျေသူကိုအထူးထောက်ပြန်သတ်ပေးရန်ဟုပြန်လာဘုရားခေါ်ခဲ့ပါသည်เยซูตีดัจจะบาสิเยซูตีดัจจะบาสิยรณะ3บันมิบาสริยะเนคิตานาวินตောติปินอิพยาเตยตังกายรณะ3บันเยเจซูมิบาณบันเยเจซูเสียธรรมเยเจซูป้องเยปินตะเยเอราอนันโดอนันตะ5บันနန္ဒောဒနာဘဏ္ဍပါသုဘိသနန္ဒောဒနာ၅ပါးတိရမောလားဗုဒ္ဓဂုဏော
သုံးပါးစရိယံဘုရားမိဘစရိယံနဲ့ခေတ္တနာဝင်တောတိပင်ဤအဲ့ဒီအနန္တနန္ဒငါးပါးရဲ့ကျေးဇူးဂုဏ်နဲ့နမတေကဘုရားကျေးဇူးနမတေကတရားကျေးဇူးနမသုံးသံဃာကျေးဇူးနမလေးကမိဘကျေးဇူးနမသံဃာကဆရာကျေးဇူး တတ်ရှိတဲ့တတ်ထင်ရှားတဲ့ပုဂ္ဂိုလ်တွေမြင်မကလေးဦးတဲ့ပေးတိုင်းတော်တဲ့ပင်နဲ့ဟောတဲ့ပင်ကလည်းကျေးဇူးရှင်နဲ့တဲ့ပင်ကလည်းပါတယ်ဟိုးနေဘူးကြီးရဲ့လာတယ်တပေါင်းတော်ကြီးပူလိုက်တာလမ်းထဲမှာဗာတဲ့ပင်မှမပြေဘူးဆက်နေလိုက်တစ်ချက်လောက်ကြီးရေကလည်းငတ်နေပြီပူလိုက်တဲ့နေဆိုတော့တုတ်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 နဲ့လာရွာထိတ်ပါအရေးကောင်းတာကောင်းတဲ့ကိုယ်ကိုယ်ပင်ကြီးတပင်
ောက်ခြင်းစိတ်ပြေးလာပြီးတော့ရင်သုံးလေးခွတ်တောက်ပြီးတော့အဲ့ဒီကိုကိုဝင်းကြီးမှာမင်းလို့ကိုကိုဝင်းအရင်ကိုခေါ်ခဲ့တာတဏှာကြီးကြားတယ်ဘယ်လောက်ကြားလဲနေဦးတဲ့ကအောက်ရောက်ရင်သုံးလိုက်တော့အိမ်မသွားဘူးလားအဲ့ဒီစစ်ပင်ကြီးကျေသူရှင်စစ်ပင်ကြီးပါတဲ့လေမှတ်သားပေးတယ်အဲ့လူတွေကအသက်ရှိမှတင်တယ်တက်မဲ့တဲ့သစ်ပင်တော်မှာသူအရေးကိုခေါ်မိရင်သူဒီကိုရဲ့ဒီကိုရဲ့ကျေးဇူးရှင်ဒါကြောင့်ယရဏသုံးပါးဘုရားမိဘသရိယာနဲ့ခေတ္တနာဝင်တော်သစ်ပင်ဤတင်းရအထုဂုံကျေးဇူးကုန်သစ်ပင်လည်းဘာဘာကျေးဇူးတင်တယ်ကလုံးလုံးလုံးလို့တော့သွားမပြောနဲ့ဘယင်းတိုင်းသူအရေးကိုခေါ်ခဲ့တာဘယ်လိုရေးခေါ်ခဲ့တာအဲ့ဒါရောက်ဖို့လို့ဘာသာရှိတယ်မလားကွာအရင်နေနေအခက်ချိုးချိုးမလုံးနဲ့ဆိုကြားဦးတယ်မလားအခက်ချိုးရင်အဲ့ဒါကျေးဇူးကမ်းတာအခက်ချိုးရင်ဘာကမ်းတာအခက်ချိုးရင်ကျေးဇူးကမ်းတာကျေးဇူးတရားမသိတတ်တဲ့ပုဂ္ဂိုလ်တွေဘာရင်ဖြစ်မလို့ဆိုတာကိုဘေးတိုင်းနောက်တော့ဘုန်းကြီးပြောမယ်ထားလိုက်တော့အဲ့တော့လောကထဲမှာတို့တို့မှတ်ကြလို့ကျေးဇူးဟာတယောက်နဲ့တယောက်နဲ့မကင်းဘူးကင်းလားမတင်းဘူးမတင်းဘူးပြန်ရှင်းတာကြည့်ကိုဒုက္ခရောက်နေတော့ကိုကိုဆံလေးလို့ပြောဘူးလေးဘူးလာပေးဘူးတဲ့ကျေးဇူးရှင်ပဲကိုဒုက္ခရောက်နေတော့ကိုအဝိဇ္ဇာတွေလာပေးဘူးတဲ့ကျေးဇူးရှင်ပဲဒါတွေကိုပြန်ပြီးတော့အောင်းမိပြီးတော့တတိယပြီးတော့အဲ့ဒီပုဂ္ဂိုလ်တွေကိုကျေးဇူးတတ်နိုင်တယ်လို့ဆန်းတဲ့မဆနိုင်ဘူးလားထားလိုက်အတင်းမဆနိုင်ဘူးသောတော်မေတ္တာတည်းရဲ့ကျေးဇူးမကမ်းနဲ့တဲ့ဘာမကမ်းနဲ့တဲ့အယောဆိုကြည်သမမစားချင်ဘူးထားလိုက်ဘူးကျေးဇူးမကမ်းအားမစားချင်ဘူးထားလိုက်ဘူးကျေးဇူးမကမ်းအားဒါကြောင့်မေတ္တာတည်းလောကကြီးထဲမှာကျေးဇူးရှင်ဆယ်ဦးရှိတယ်လေကျေးဇူးရှင်ဘယ်နဲ့ဘူးလဲဣဒ္ဓနာထောင်သွားဒီတရားဣဒ္ဓနာသွားပြီးတိုက်တော့ကျကျေးဇူးရှင်နဲ့ပြမမိမှာဆိုလို့ဟုတ်လားကျေးဇူးရှင်ဘယ်နဲ့ဘူးဒီနေ့ပြောနေတာခင်ပွန်ကြီးဆယ်ပါးတယ်ခင်ပွန်ကြီးဘယ်နှပါးဘယ်ပြေးတိုင်းလက်ဆုံးပြီးတော့ဒီသားမှာနမတေကဗုဒ္ဓတဲ့သဗ္ဗညုမြတ်စွာဘုရားတဲ့နမတေကပစ္စေကဗုဒ္ဓဘုရားငယ်နမသောကယဟန္တာနမလေးကအက္ခသာဝကကြီးတယ်အဲ့ဒါသာဝကကြီးတယ်ဆိုတာဘုရားလက်ထက်ကရှင်သာကြီးပုဒ္ဒရာတို့လိုရှင်မောင်းမောကရန်တို့လိုအဲ့ဒါအက္ခသာဝကကြီးတယ်နောက်တဲ့ကဘေးတန်တဲ့မာတာအမိတဲ့ပိတာအဖရယ်နောက်တဲ့ကနမခွန်ကရုအလေးမြပြုဟန်သောဆရာနမရှင်တတ်တာဆိုဆုံးမှာကပြောပြပေးတဲ့သူသာတင်ပြီးတဲ့ဆရာနမကိုဓမ္မတင်တကတရားဟောတရားပြတဲ့ပုဂ္ဂိုလ်နံပါတ်10ဓာယကာရဲ့ပိဋ္ဌသောသူပိဋ္ဌသောသူပိဋ္ဌသောသူဟော6ဦးရှိဘယ်နှဦးရှိအဲ့ဒီဘုရားကစဓာယကအစုံ10ဦးသောပုဂ္ဂိုလ်တွေကိုလောကထဲမှာခင်မုန်းကြီး10ပါးလို့ခေါ်တယ်။ဘာလို့ခေါ်လဲ။အဲ့တော့ရှေ့ဟာတွေကနားလဲတယ်။ဘုရင်ဘိဒါနားမလဲတာကဟိုနားမှာတခုရှိတယ်။ဟုတ်ဓမ္မဒေသကတဲ့တရားဟောတဲ့ပုဂ္ဂိုလ်တဲ့
ဒါယတာပိဒတောသူအဲ့ဒါလေးနမတ္တေကိုအရင်ရှင်းမယ်အခုပရိဒုဒ္ဓဂါမကြီးကြောင်းရောက်လာတဲ့အခါမှာယဟန်တန်ဃာတော်ကြီးကဒဂါကြီးဩမခေါ်ဘူးလားခေါ်ပါဘူးဒဂါကြီးမခေါ်ဘူးလားခေါ်ပါဘူးအဲ့ဒါဒဂါကြီးဒဂါဝါကြီးဆိုတဲ့အတော့ပါဠိစလုံးပါဠိစလုံးမြမလုံးပြောရင်ပိဋ္ဌသောသူမြမလုံးပြောပါတယ်လေပိဋ္ဌသောသူနည်းနည်းလေးရှင်းပြအောင်သုံးရင်လူဓာတ်သောသူဘာလဲတော့ပိဋ္ဌသောသူလူလူရင်းဆိုရင်တော့ပေးတာပေါ့ယဟန်သံဃာဆိုရင်တော့လူတာသံဃာတော်လေးကိုသုံးနေမလူဘူးလားမလူပါဘူးသင်္ဃာမလူဘူးလားမလူပါဘူးကျောင်းနေဆောင်မပေးဘူးလားအဲ့ဒါပိဒါသောသူဒါကြောင့်ပိဒါသောသူလို့မခေါ်ဘဲနဲ့ကျောင်းပေါ်တက်လာရင်ဘုန်းကြီးတွေကနှုတ်ဆက်တာကြည့်ပေါ့ဒကာကြီးတဲ့ဘယ်လိုခေါ်လဲဒကာကြီးတို့ခေါ်ဘူးလားမြမလူပြောရင်ပိဒါသောသူလာပြီဟောဒကာကြီးလာနေတဲ့တံပါးလေးလို့ပြောတာဒကာလူပြောရင်ပိဒါသောသူလာနေတယ်ဟောမတ္တာဒါရယကဆိုတာပိဒါသောသူအဲ့တော့ဒကာဒကာမတွေဟာဘုရားတို့ဗျာမြတ်စွာသာသနာတော်မှာသာသနာဝန်ထမ်းရှင်ဟန်တွေကိုဆွမ်းနေသင်္ဃာတွေကြောင်းနေနဝကဝါတွေလူနေတန်းနေပင်းနေတာမို့လို့ဒကာဒကမတွေဒီသံဃာတော်တို့ရဲ့ကျေးဇူးရှင်ဒကာနာတော်ရှင်ဝန်ကြီးဆယ်ပါးထဲမှာဒကာဒကမတွေပါလားမပါဘူးလားပါပါဘုရားမတ္တမတ္တအရမတ္တဒကာဒကမတွေဆိုတာသံဃာတော်တို့ရဲ့ကျေးဇူးရှင်ဘာဖြစ်လို့တော့ပိဋ္ဌသောသူတဲ့နံပါတ်10မှာပါနေတယ်။အဲတော့ကိုယ့်ကိုပေးဖို့ကျွေးဖို့တဲ့နော်လှူဖို့တဲ့ဒကာဒကမတွေကိုစိတ်ရှင်းရအောင်ကိုနာသွားအောင်စိတ်နာသွားအောင်အပြောအဆိုအပြုအမူအလောကံမျိုးကိုမလုပ်ရဘူးတဲ့လောရင်ပရိသတ်တေရဲ့အဲ့ဒါယေစုကန္နာဘာလို့တာယေစုကန္နာယေစုကန်းရင်တတ်ရှိလို့ဘုံမကြီးဘုံကြီးလို့သတ်မရှိဖြစ်တတ်သည်ဟောပြန်ပြောမယ်ပရိသတ်တေအဲ့ဒါတကားဒါရေကပိကန္တသောသူရှစ်နံပါတ်၉မှာဓမ္မဒေတကတရားဟောတရားပြသူဟောအဲ့ဒါကတန်ခါးကြီးဖြစ်သွားပြီအဲ့ဒါကဘာကြီးဖြစ်သွားသမီးတို့ကဓမ္မတွေအိမ်မှာဟောဆုံးကုန်ကတ်တယ်ဘုရားနေနေတာတင်နေဝါသူတင်ငန်းကတ်တယ်သံဃာတွေမပြေဘူးလားသံဃာတွေကြွမလာဘူးလားကြွလာပြီးတော့သောတာလို့ပြီးတဲ့အခါကျတော့ဟေ့တရားနာပဲတရားနာပဲခေါ်လိုက်ရေထဲချပဲအဲ့တော့အလူတကာအလူမအောင်မိဘတွေကလူတွေကဝေယဝိဇ္ဇာပွဲလာဟဲ့တရားနာပဲတဲ့ဘုန်းကြီးတရားဟောမယ်တဲ့လာဟဲ့အကုန်လုံးဩဃာတာဩဃာတာလက်ဥရှိပြီးတော့တရားမနာဘူးလားတရားဟောတဲ့ပုဂ္ဂိုလ်တရားပြတဲ့ပုဂ္ဂိုလ်ဒီဒကာဓမ္မတွေရဲ့ကျေးဇူးရှင်ဩအလိုဝဲကြီးလုပ်တဲ့သားတွေပြင်မြူယဟန်ကတိန်ထဘာညာကုသိုလ်ဝဲကြီးလုပ်တရားမနာဘူးလားဆရာတော်သံဃာတော်တွေတရားဟောဘူးလားဒါကြောင့်ကိုယ်ကိုမသိတာသိအောင်ဒါကုသိုလ်ဒါအကုသိုလ်လို့ခွဲခွဲခြားခြားသိသွားအောင်အဘောညုံပြဆိုဆုံးမတဲ့သံဃာတော်လေးဆိုတာလည်းပဲဒကာဒကမတွေရဲ့ကျေးဇူးရှင်သံဃာဆိုတာလည်းဒကာမတွေရဲ့ပါတဲ့လေအဲ့ဒီကျေးဇူးရှင်တွေရဲ့အပေါ်မှာကာယဝတိမနတိမှုဤသုံးခုရှင်ကာယနာဝစီကမနောကံနေနဲ့သွားပြီးတော့မပြည့်မနဲ့ပြင်မရင်ပြေတတ်တဲ့ကျေးဇူးကံတာအာဖြစ်တာယေစုကံတဲ့ပုဂ္ဂိုလ်တွေခံစားရမယ်အကျိုးတရား7ပါးရှိတယ်ကျိုးတရားဘယ်နှပါး7ပါးအဲ့ဒါဒီလိုက်ဆိုကြည့်စမ်းပါကြီးမားဝေဒနာခံစားစားလို့ကြီးမားဝေဒနာခံစားစားလို့ရှင်ရင်များလဲထုတ်လိမ့်မယ်ရှင်ရင်များလဲထုတ်လိမ့်မယ်အိမ်မီးလောင်လက်ချေကျိုးလို့ယောဂဇုနဲ့တရားမယ်ယောဂဇုနဲ့တရားမယ်နုနာယောဂဆွဲလာကံလိုနုနာယောဂဆွဲလာကံလိုစိတ်ဓာတ်ဖောက်ပြန်ယူလိမ့်မယ်စိတ်ဓာတ်ဖောက်ပြန်ယူလိမ့်မယ်မင်းပေမင်းဓာတ်ကိုထံရောက်လို့မင်းပေမင်းဓာတ်ကိုထံရောက်လို့ရွှေငွေစိတ်ကြောက်ကြောက်လိမ့်မယ်ရွှေငွေစိတ်ကြောက်ကြောက်လိမ့်မယ်
ဆွေရီမျိုးလင်းပြခာချလို့ဆွေရီမျိုးလင်းပြခာချလို့အထီးကျန်ဘဝနဲ့နေရမယ်အထီးကျန်ဘဝနဲ့နေရမယ်ဧဒာကဧဒာကယေရှုရှင်ပြစ်မှာအကျိုးတရားဒေဝဖြစ်ပါလေဒီမဝေဒနာခံစားရလို့ဒီမဝေဒနာခံစားရလို့ရှိတယ်များလည်းဆောက်နေမယ်ရှိတယ်များလည်းဆောက်နေမယ်အိမ်ကိုမိလောင်လက်ချေတို့လို့အိမ်ကိုမိလောင်လက်ချေတို့ယောဂဇုနဲ့တေရမယ်ယောဂဇုနဲ့တေရမယ်နုနာယောဂသွယ်လာကလို့နုနာယောဂသွယ်လာကလို့စိတ်ဓာတ်ပေါင်းပြန်ယူလိမ့်မယ်စိတ်ဓာတ်ပေါင်းပြန်ယူလိမ့်မယ်မင်းမင်းမင်းချမ်းကိုယ်တန်ရောက်လို့မင်းမင်းမင်းချမ်းကိုယ်တန်ရောက်လို့ရှင်မေစိန်ကြောက်ကြောက်လိမ့်မယ်ရှင်မေစိန်ကြောက်ကြောက်လိမ့်မယ်ရှင်ရှင်မျိုးတည်ပြခာချလို့ရှင်ရှင်မျိုးတည်ပြခာချလို့အထီးကျန်ဘဝနဲ့နေရမယ်ဧဒာကဧဒာကယေရှုရှင်ပြည့်မှာယေရှုရှင်ပြည့်မှာအကျိုးတရားအကျိုးတရားဘယ်မှာဖြစ်ပါလဲဘယ်မှာဖြစ်ပါလဲဣတိတတေအဲ့ဒီဘုရားတရားတန်ခါကစပြီးတော့ဒါရယကပိဋကတော်သူဖြစ်အောင်ခင်ဗျားကြီးဘယ်မှာပေါ်မှာပြန်မမိရင်ဆိုရင်အကျိုးအပြစ်ပေါ်လေအဲ့ဒီအပြစ်ချက်မျိုးရမယ်အပြစ်ဘယ်နဲ့မျိုးရမလဲတချို့ပါလေဒီတိုင်းဒီနေ့ခေတ်ထဲမှာအဲ့ဒါကြီးတော်တော်များများကြားဖို့တွေ့ဖို့တွေကိုအစင်မပြေတော့ကတော့သူများရှိသွားပြီးတော့အကူကြီးတွေတောင်းသူများကအကူကြီးပေးထားအဲကိုလည်းစင်ပြေတော့အဲ့ဒီပုံပေါ်ကြီးခေါ်ပေါ်မရတော့ပြောပေါ်မရတော့အဲ့ဒီညာတဲ့ကျေးဇူးကသာကဘာပြောဆုံးဆိုတော့မလေးဒုက္ခရောက်တော့ဆံလေးနှုတ်စုဘူးနှစ်ခုလောက်ပေးရတာဟုတ်မြတ်ခုလာပြီးတော့ဂုံပေါ်ပြီးတော့လာပြောနေသေးတယ်။ဟေးတို့ကအခုချိန်မှာနှစ်ခုကောက်ဆံနဲ့အိတ်လည်းပြန်မပေးနိုင်နဲ့။အဲ့ဒါကျေးဇူးကံစကားပြောတာ။တို့ကတော့ဆံနဲ့အိတ်မကောက်လို့လက်နဲ့ဈေးတိုက်ပဲပို့နိုင်ပို့နိုင်ပေါ့။ကိုဒုက္ခရောက်တဲ့စဉ်ကာလကကိုညီခဲ့တာကျေးဇူးရှိလားမရှိလား။တချို့ကအဲ့ဒီကျေးဇူးကံတော့ကတော့ပြောတယ်เออแจ๊ะๆပြောပြောအဲ့ဒီကျိုးဆယ်မျိုးရလိမ့်မယ်ဘယ်တိုင်းဒီမှာဝေဒနာခံစားသလိုစိတ်ໃຫညာလဲဆုံးလိမ့်မယ်အိမ်ကိုမိလောင်လက်ချေကျိုးလို့ယောဂဆိုးနဲ့တရားမယ်တည်တဲ့ခါတော့ကောင်းကောင်းလေးယောဂဆိုးကြီးဖြစ်ပြီးတော့အဲ့ရဘောမှာမလေးပါလေးနဲ့တရားမယ်အိမ်ကိုမိလောင်လက်ချေကျိုးလို့ယောဂဆိုးနဲ့တရားမယ်နုနာယောဂဆွဲလာကံလို့စိတ်ဓာတ်ဖောင်ပြားရှူလိမ့်မယ်။နုနာယောဂဆွဲလာကံလို့စိတ်ဓာတ်ဖောင်ပြားယူလိမ့်မယ်။မင်းပေးမင်းတန်းကို့ထံရောက်လို့ဘာမဟုတ်ညာမဟုတ်နဲ့အမှုတွေကိုမလုပ်ဖဲနဲ့။တရားနေပဲလို့ပြီးတော့ကို့အိမ်သားမှာဘိတ်ယူလို့ပြစ်ချသွားတာမျိုးတို့သဘုံပစ္စည်းလာပြီးတော့ထားတာမျိုးတို့အဲ့ဒီလိုမျိုးတွေနဲ့တရားယုံနေမှာတက်ပြီးတော့ကိုယ်လည်းခိုးပါပဲနဲ့ကိုယ်လည်းဒီအလုပ်မလုပ်ပါပဲနဲ့မင်းပေးတဲ့ဒဏ်တရားဥပဒေကပေးတဲ့ဒဏ်လေးကိုခံရတယ်ဆိုတာကျေးဇူးရှင်ပြမတဲ့လို့ဗာပြမတဲ့လို့ဒါကြောင့်မင်းပေးမင်းတန်းကိုထံရောက်လို့ရွှေမင်းစိန်ကြောက်ကြောက်နေမယ်ဆွေရီမျိုးရီပြခာချလို့ဒီကြံဘဝနဲ့နေရမယ်ကိုနောက်ဒီမှာမကတ်တော့ကောနာဘူဝံကောသွားနေတယ်ကတိပတာတိတ်နေတာစလုပ်နေတဲ့အကောင်ခါကြော်လာမှုသွားမနေနဲ့ဟောဆွေမျိုးတွေကောနာမကတော်မူတဲ့ဆွေတွေမျိုးတွေပြခါထားလို့ထိတံဘဝနဲ့နေရမယ်အဲ့ဒါကကျေးဇူးရှင်ပြင်မဆေဝတံတဲ့မယ်ဘုန်းကြီးတို့ဖရာအလောင်းတော်ကံရတာညှို့လို့ဒေသတေတောင်းသားမျိုးမှာဖြစ်ခဲ့မှုတယ်။ဘာမျိုးမှာတရားနဲ့တောင်းသားမျိုးဖြစ်မှုတယ်။တောင်းသားမျိုးဖြစ်စဉ်ကာလကဒေသတေဝတောင်းဒီတောင်းတောင်းရင်းနဲ့ထွက်လာတော့လမ်းထဲမှာတထေးကြီးတူးနဲ့တွေ့တထေးကရွှေရည်မွေရည်စိမ့်နေထုတ်ကြီးနဲ့တုတ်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 နဲ့နောက်ကဘုရားအောင်တောင်းသားကြီးကလိုက်ပေါ်တယ်ခေကြီးခင်ဗျာဘယ်သွားမလို့ဘယ်သွားကမင်းနဲ့ဘာတယ်တောင်းသားလုံးနေဘူး
ထဲဆိုတော့မှန်နဲ့မဟုတ်ပါဘူးခင်ဗျကျွန်တော်တတိပေးတယ်အရှိလို့ဘာပဲလို့ရှင်းကတော့အုံထဲမှာဓမြတွေရှိတယ်မနေ့ကဓမြတိုက်သွားတာအဲ့ဒါပြည့်စည်တောင်းတာမပေးလို့တထဲသူအသက်ခံရတယ်လေတထဲကြီးရတာဤတော်ကိုရှာမယ်လက္ခဏာရှိတယ်ဟေးဒီသတော်ကဆိုတာမြို့တွေကနေတွေကသွားနေတာတင်းနဲ့နဲ့ဆက်ဆက်ဒီကောင်ရတာပေးကြလောက်တယ်အဲ့ဒါနည်းနည်းကြောက်စိတ်ဝင်သွားတယ်ဗာစိတ်ဝင်သွားတယ်အဲ့တော့တော့အုတ်သေးပါငါငါမှလည်းစိတ်နေရွှေရေငွေပါလာမဖြစ်ဘူးအဲ့အဖော်ပိုင်းတော်သေးရဲ့ဆိုပြီးတော့လေလေးနဲ့နဲ့ပြော့ပြီးတော့ဖះအလောင်းတော်ကိုဖះအလောင်းတော်တကောင်းသားကိုမင်းမင်းရဲ့သွားမှာကျွန်တော်ဗာရဏတိသွားခါတော်လဲငါလည်းအဲ့ဒီသွားဒါကခရီးသွားချင်းခေါ်ရတာပေါ့။ဩ။ကြောက်တော့ကြောက်တော့ဘင်းဆိုင်။ဓမြတို့တန်ကြားလိုက်တော့ကြောက်တော့။ကောင်းပါပြီခင်ဗျာခရီးသွားရင်လည်းကျွန်တော်လည်းသနာပြောပြောသွားရတာပေါ့ဆိုပြီးတော့တတိယရှေ့ကတို့ခင်ဗျာလောင်းတရောင်းသားကြီးအနောက်ကခုကလေးနဲ့ဒုကလေးနဲ့လိုက်သွားပြီးတော့ဟိုကတော်တဲ့ရောက်တော့နေရာလည်းပူပြီးသမဲသားချင်းလည်းရောက်ပြီကို။အဲ့တော့တက်ပြောင်းမှထိုင်ပြီးတော့ခင်ဗျာလောင်းတော့ဟိုလေအောက်ကတထေးကလေရင်ကနေပြီးတော့သမင်းသားတထေးမှာပါလာတဲ့ဟင်းကဘေးတိုင်ကျက်သားဟင်းနဲ့ဗာဟင်းနဲ့လေဘုရားတော်တော်ရဲ့သမင်းတော်ထဲမှာပါလာတာကသမင်းနဲ့သားဘာမှမပါဘူးဒီနေ့ဆိုမြင်နေရတာပဲခရီးသွားပေါ်ချင်းချင်းပဲအဲ့တရောင်းသားကြီးရောငါကျက်သားလေးတလုံးသားဒီလိုကြွေးကြွေးကိုကောင်းတယ်ကြွေးမှုတထေးရတယ်ဘုရားတော်တော်ကလည်းကြည့်နေတယ်ကြွေးပြန်ကြွေးမလားဘူးကြွေးဘူးအကျဉ်းနေဘာဖြစ်လဲအဲ့ဒါနဲ့သူသမင်းတော်ဝင်တော့ဘေးတိုင်းကြက်သားဟင်းနေတယ်ဗာဟင်းနေတယ်လေကြက်သားကမဆလာလေးခြင်းနေနေကြက်ကြက်နဲ့တတိကတော်ကြီးချက်ထည့်ပြလိုက်တော့အဲ့ဒီသမင်းတော်ဖြီလိုက်တဲ့ကကြက်သားဟင်းနံရတယ်တဲ့ဗာဟင်းနံရသားပြန်လိုက်တာဆိုတာဘုရားလောင်းတော်ကြီးကနှာခေါင်းလေးပွားစီပွားစီနဲ့တောင်းစာမှလည်းခက်အလိုက်သေးသေးနဲ့တတိယပေးမလားဆိုလည်းမပေးနေဟာတိုင်းအဲ့ဒါပဲနဲ့လုပ်တယ်လက်လက်ထဲမှာသမင်းလေးကိုထားလေးနဲ့နေပြီးတော့ဆုပ်ဆုပ်ထားတယ်အေးတိုက်ဆုပ်ထားပြီးတော့မျက်လုံးလေးမှိတ်ထားတယ်ဟိုကလေတိုက်လာလို့လေနဲ့အတူအဲ့ဒီဇသားဟင်းနာလေးပါလာရင်မျက်လုံးလေးမှိတ်ပြီးတော့နှာခေါင်းနဲ့အဲ့ဒီဇသားဟင်းနာကိုအာရပါရရှူပြီးတော့ဇသားဟင်းနဲ့သားတကွာတလုံးထည့်လိုက်ရေကမန်းကတော့တောက်ချလိုက်ဟောသမင်းလေးဆုပ်ထားလိုက်နှာခေါင်းလေးပတ်ပြီးပတ်စီလှုပ်ထားတယ်ဟုတ်ကလေနဲ့အတူတူကြက်သားဟင်းနံပါလာရင်လက်သေးနဲ့ထုတ်ထားတဲ့သမင်းစုပ်လေးကိုပဇက်ထဲပြစ်ထည့်ပြီးတော့ကြက်သားဟင်းနဲ့စားတော့ကွာသူသိတဲ့မှာသူပြောပြီးတော့စားတာဗေးတိုင်းသမင်းတထုတ်ပုံသွားတယ်တဲ့ကျေးဇူးတင်လိုက်တာခါလဲကြံ့ညံပါမှာအနတ်ခံစားတာခါလဲကသမင်းစားနေတဲ့တဝက်တော်မကုန်ဘူးအမလေးဒီနေ့တထေကြီးသမင်းတော်ဖွင့်လို့တထေကြီးသမင်းတော်ထဲကကြက်သားဟင်းနံလေးရှူပြီးတော့ငါစားရတာသမင်းတို့ကုံသွားတယ်ငါကျေးဇူးရှင်ငါကျေးဇူးရှင်တွေ့လားအလောင်းတော်များကြတော့ဧသာကြီးဘဝရာအောက်တန်းကြတယ်စိတ်ဓာတ်အောက်တန်းမကြဘူးဘဝရာဘာဖြစ်လဲစိတ်ဓာတ်အောက်တန်းကြဒါကြောင့်မတရားပါပေတဲ့ဘဝဆိုတာစိတ်နဲ့တန်တလို့ရှင်းမယ်ဘဝဆိုတာဘာလဲလဲစိတ်ကအထက်တန်းစိတ်မွေးတာတော့နောက်ပြီဆုံးမြတ်စွာဘုရားရဲ့လို့ရှင်းမလားဘူးလားအဲ့ဒါပြောတာစိတ်ကဘယ်တော့မှအောက်တန်းမကြနဲ့ဘုရားတည်းဘဝကအောက်တန်းကြသလောင်းသားဘဝကြောင့်ရောက်ပြီလေကံမကောင်းလို့ရောက်တာဘာဖြစ်လဲစိတ်ကအောက်တန်းမကြဘူးရည်ကြီးတယ်ဘာအောက်တန်းမကြဘူးရည်ကြီးတယ်စိတ်ကအောင်တန်းမကြသေးနဲ့စိတ်ကမင်းမြင်မြန်မြန်သာစိတ်သားဘုရားအလောင်းတော်ကြီးစိတ်တန်းကဘလောက်ကြည်ညိုဖို့ကောင်းတော့ဆိုတာဘုရင်ကစဉ်းစားတယ်ဘာကျေးဇူးတင်နေရရှိလဲကိုတာမန်တွေးရင်စားရရင်တော်သေးတယ်စားရလို့လားပြောစားရလားတတိကျသားရင်ပေးစားလားတလုံးလောက်ပေးစားဘာဖြစ်သွားမှမလို့တော့ဟုတ်တယ်မဟုတ်လားသူ့ရင်မှာသူခါခဏခဏဒီကျသားကဆက်စားနေမှာပါတတိပဲဒီကျန်သားလေးလည်းတော့ဒါပေးလိုက်ရင်တော်သေးတယ်မပေးဘဲနဲ့ဒီတထေးရတယ်ပဲကြိတ်ပြီးတော့စားနေတာဒီမှာဘုရားလောင်းတော်ကလည်းအနတ်ခံပြီးတော့စားနေတာအဲတကယ်တမ်းဆိုရင်ဒီတိုက်သူကျေးဇူးဘာမှမရှိဘူးဘုန်းကြီးတို့တာမန်တွေးရင်ပေါ့ဒါပေမဲ့အလောင်းတော်များကြတော့အဲ့ဒီလိုမတွေးဘူးဒီတိုက်ဘလုံးတွေးတော့ဆိုရင်ငါကျေးဇူးရှင်
အမလေးသူကျေးဇူးကြောင့်ငါသမီးတစ်ထုံးလုံးကုန်သွားတာသူကျေးဇူးကြောင့်ငါသမီးတစ်ထုံးလုံးကုန်သွားတာကျေးဇူးဆက်ခွင့်ကြောင်းရင်ကျေးဇူးဆက်မယ်တဲ့ကျေးဇူးဆက်ခွင့်ကြောင်းရင်ပါလေတဲ့ကဲမှတ်သွားအောင်အဲ့ဒါကျေးဇူးရှင်နဲ့မှတ်သွားတယ်ဒါနဲ့တို့ပြောဆိုတော့အုပ်လုံးမြို့အဝင်ကြတော့ဘုရားလောင်းတော်ကြီးကနှုတ်ဆက်တယ်ဒီခင်ဗျာကျွန်တော်လည်းမြို့ထဲသွားပြီးတော့တောင်းပါအောင်မယ်အေးသွားငါလည်းသွားအောင်မယ်သူသွားဒါနဲ့အလောင်းတော်တစ်နေ့လုံးလှည့်တောင်းပြီးတော့ညနေမိုးချုပ်တော့ဘုရင်တိုင်းအိတ်ဆရာနေရာမရှိဘူးမရှိတော့ဘယ်နာသွားရတောင်းမလဲဟိုတုတ်တန်သိငိုင်းဇရရှိတယ်အဲ့ဒီဇရသွားရတာကောင်းတယ်အဲ့ဒါလွယ်ကြီးတစ်လုံးလွယ်ပြီးတော့သုတ်နဲ့ဘုရားလောင်းတော်တရားသားကြီးဟာမေသတိအဲ့ဒီမှာထွက်တော်မူလာတာသုတ်တန်ဝါကခရေဆိုင်မှာခန်းရည်ဆိုင်မှာလူသားသမိုင်းကြီးနေရောက်ခန်းရည်တော့နေရတယ်ဝေါဝါကြီးအကောင်ကြီးမြောင်ကြိုက်ပြီးတော့ပေါင်ထိုးခွင်းကြီးနေလေဟာဓာကလည်းတစ်ခါလဲထက်နေတာမတွေ့ရတဲ့ဓာနဲ့အဲ့ဒါတို့ခရေသားနေနဲ့ပြောနေတယ်တောင်းစွနေခွင်းဒီပေါက်သားမှာမင်းအချိန်လေးမရှိဘူးနော်မင်းတခါနဲ့တစ်ချက်နဲ့အပြီးခုတ်တာအေးကပ္ပမမင်းငါငါတက်ရကြည့်ပေါ့ကွာငါတက်လို့မင်းမှုထမ်းလာတာလူတက်ဖို့မှငါဆရာပဲဟာသူပြောနေတာဘုရားလောင်းတော်ကကြားတယ်ဒီဘုရုတမှလည်းမသိဘူးဒီညနေရဘာမှုများဖြစ်လို့လည်းမနေဘူးတဲ့ဩငါလုံးမဟုတ်နေပြီသူရာဇဝတ်မှုနေမှာပေါ့ဒါနဲ့သုတ်တန်ကိုရောက်လာတော့သုတ်တန်တရားပေါ်မှာသူ့ထုတ်လေးနေချာတော့ငိုတန်ကြားတယ်လေဗာတန်ကြားတယ်ဒါနဲ့အတုဝထလာတာလည်းမဟုတ်ပဲနဲ့ငိုတန်ကြားနေတယ်ဗာများပါလေဟိုကြည့်ကြည့်ကြည့်တော့ဟိုကကားကျဲမှာတင်လာတာပိုးအိမ်ကြီးနဲ့ပိုးဘဝနဲ့ပိုးခေါင်းပေါင်းနဲ့လက်ပြန်ကျိုးတုပ်ပြီးတော့ကောင်းကြီးအောက်ဆိုင်ချပြီးတော့ငိုနေတာစိုက်ကြည့်တငယ်နဲ့ဒီအတန်ဟန်ကကြားဘူးလေကြားလို့ဟောသူနဲ့တနေ့လုံးစကားပြောတာတတိကြီးပဲတဲ့အဲ့ဒါနဲ့သက်သက်စွတ်စွတ်နဲ့ဘုရားတော်ကအဲ့ဒီနာသွားပြီးတော့ကြည်လိုက်တော့ဟာတထည်ကြီးပါလားဖတ်တော်ကအမလေးတော်ကရင်ကကဲပါဦးတထည်ကြီးခင်ဗျာကဲတာနောက်သားပါအကျိုးကြောင့်ကျွန်တော်ပြောပြသားမှာဘယ်လိုဖြစ်သလဲမင်းနဲ့အတိပဲကွာတနေ့လုံးမင်းနဲ့ငါနဲ့ခရီးတူသွားနေတာညကဘရင်ဘာသာတိုင်းတခိုးပေါက်တယ်လေအဲ့ဒါစိန်လေးရွှေရင်ငွေတွေကြောက်တယ်ရဏမျိုးစုံပါသွားတာငါပြည့်ကြည့်ဒီဥစ္စာမင်းနဲ့တူတူငါလာတာပဲဟာအဲ့ဒါဟုတ်ခိမ့်မှစစ်တော့ဘယင်းဘာနာတိုက်ပါဆိုဘယင်းဘာနာတော်ပါဆိုပြီးတော့အဲ့ဒါငါဖမ်းလို့အခုလူသတ်ကောင်းမှညနေတောင်းဆဲနေခွေငါ့ကိုသတ်တော်မယ်ငါလည်းမခိုးပါဘူးကွာမင်းအတိပဲမင်းတတ်တယ်ရှိတယ်မင်းနဲ့ငါနဲ့တူတူလာတာငါမတည်ခြင်းဘူးငါမတည်ခြင်းဘူးငါပြေပါငါပြေပါဆိုတော့ဘယင်းတိုင်းဘုရားလောင်းတော်ရဲ့စိတ်ထဲမှာဘလို့တတ်မှလိုက်တော့ဆိုရင်ကျေးဇူးဆက်ခွင့်ကြုံပြီဘာဆက်ခွင့်ကြုံပြီအဲ့ဒီကျေးဇူးကတော်တော်တည်တရားကောင်းတဲ့ကျေးဇူးအနတ်ခံရတဲ့ကျေးဇူးဘာကျေးဇူးလဲဘုရားကတင်းနာကြည်တယ်ဘုရားကနော်တရားလေးဘုန်းကြီးတို့တောင်းရုပ်ခန္ဓာဆိုတော့ဘုရားကြီးမိန့်တော်မူတဲ့စကားရှိတယ်ဘုရားအကြောင်းကိုကြက်ကြက်သိတယ်ဘုရားကိုကြည်ညိုလေးတဲ့အခုဘုရားအကြောင်းတွေမသိရဘူးလားအလောင်းတော်ဘုရားကဘလို့ပါရမီတွေဖြည့်နေတယ်ဘလို့အမျက်နှာခံခဲ့တယ်သူသိရပြန်ပြီတဘောဝလေးတဲ့ရှင်းလားကျေးဇူးဆက်ခွင့်ကြုံပြီတိုင်းတတိယခင်ဗျာငိုမနေနဲ့ငိုမနေနဲ့ဟောကောင်းနေထရေတောက်တုံးရှိသည်သုတ်တာဝမှာကျွန်တော်တွေ့ကြတယ်နိုင်ဝဲတော့အချိန်ရသေးတယ်အနောက်ဘက်ကြည့်တော့နေရမုံဝင်သေးဘူးအဲ့ဒါကျွန်တော်ကြိုးရှိပေးမယ်ကျွန်တော်အဝိဇ္ဇာရဲ့တထေကြီးခေတ္တတိခံပြီးတော့ဝတ်ပါတထေကြီးအဝိဇ္ဇာကြီးကျွန်တော်ဝတ်မယ်ကျွန်တော်မင်းများချုပ်ပြီးဟာဘယ်ရင်တိုင်းတထေကလွတ်မယ်ဆိုတော့ဘာပြောကောင်းလဲသူ့အဝိဇ္ဇာကြီးချုပ်ရော့မင်းခေါင်းပေါင်းပေါင်းရော့ငါကိုယ်ဝင်ညူဝင်ငါကဘုပ္ပစုဝင်ပြင်းမင်းတကောင်းသာအဝိတုံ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 ပောက်ဝဲပြီးတော့အဲ့ဒါတခါတဲ့တကောင်းသာဒီအောင်ဆောင်ပြီးတော့ခူကျော်ခူကြားကနေပြီးတော့ဘယ်ရင်တိုင်းထွက်ပြေးသွားတာနှုတ်တော်ဆက်မသွားဘူးတဲ့ကဲကြည့်စမ်းမတိတတ်တဲ့လူများအောင်ပြေးတယ်သိဖို့မလိုက်ဘူးနော်တိတတ်တဲ့လူများကျတော့သိတယ်မတိတတ်တဲ့လူကသိဖို့မသိဘူးအဲ့ဒါနှုတ်တော်ဆက်မသွားဘူးလက်တွေရောသုံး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 နဲ့ဘုရားနေလုံးကြီးကွယ်ပြီးလူသားသမားတွေတတ်ဖို့လို့လူသားကောင်းကိုလာပြီး
အချက်နဲ့လည်းမင်းရှက်မယ်ဟိုကောင်ကလည်းကျိန်းလာတာဒါလာလည်းအယောင်ထွက်နေတယ်တွေးရတာအဲ့ဒါတရောင်းသားကခေါင်းတိုက်ဆိုင်ချနေတာကိုဘုရင်တိုင်းအဲ့ဒါဒီကောင်မင်းခုမှတရားမှကြောက်နေမော့ဆိုပြီးတော့ဓာအဖျားနဲ့မိမိကိုတင်ပြီးတော့မော့ကြည့်တော့မဟုတ်တော့ဘူးလူအဲ့ဒါအဘဘဝကလည်းဟေးကောင်မသားနေဘူးမသားနေဘူးရာခပ်ပါသေးလို့ဟာလူသားလဲသွားပြီကွာလူသားလဲသွားပြီကွာဟာတို့ခရီးတော့နေတော့လူသားလဲသွားပြီဖဲ့အောင်မင်းဘယ်သူလဲမင်းမင်းနဲ့သားဘုရားလောင်းတော့မင်းမင်းနဲ့သဘာသဘာကျွန်တော်ကိုသဘာဟာမင်းသခိုင်းမင်းနဲ့မေတ္တာငါတို့အမှုတက်နေမယ်ငါတို့သတ်တာမင်းမဟုတ်ဘူးဘယ်လိုလုပ်ဒီကောင်ဟာဘာလို့ကဒီကောင်ရှုပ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 ်နေဘယ်မှာလဲငါတို့ခါလာတဲ့ရာဇဝသားပဲလုပ်ပေးလိုက်ရင်သိဘူးဘုရားလောင်းတော့မသိဘူးထွက်သွားပြီအာကဲဒီပြဒနာဘယ်နဲ့လုပ်မလဲဘယ်နဲ့လုပ်လဲရှင်မင်းထံတတော်ဦးတင်ဒါနဲ့နန်းတော်ပြေးရတာပေါ့ဘေးဒါပြေးတော့ရှင်မင်းကြီးကဟဲ့သတ်သိမိလားသူသတ်တော့မသတ်ရသေးပါဘူးဗျာဘာဖြစ်တယ်လဲပြဒနာတက်တဲ့သုတ်တံမှာဘယ်လိုတက်တယ်လဲဒီလိုဒီလိုရှိတယ်ပေါ့ဘေးဒါတော်တော်ပြောလို့ပြောကြအာထူးခြားနိုင်လားပြန်လူသားထိုးပြီးတော့အသက်တည်းခံနေဒီကိစ္စကတာဝန်ကိစ္စမဟုတ်ဘူးဘယ်နဲ့လောကမှာကိုယ်အသက်တဲ့ကိုဘယ်လိုမှမနှမျောနိုင်ဒီပုဂ္ဂိုလ်ကအသက်တော်မနှမျောပဲနဲ့လူသားထိုးပြီးတော့အသေးခံနေဆိုတာဧကနာသူ့အဖြစ်ခြင်းနဲ့ဓမ္မဘုရားနဲ့သူ့ကိုကျေးဇူးပြုဟူတဲ့နဲ့တူတယ်တိုက်တိုက်နေနေလက်ပြန်ရိုးတုပ်ပြီးတော့ရွှေနှန်းရင်မြင်ခေါ်လာတဲ့ကြမတတ်နိုင်ဘူးမယုံပဲဒါနဲ့ဘုရားလောင်းတော်ကြီးသုတ္တမမေတ္တေလက်ပြန်ရိုးတုပ်ပြီးတော့နှမ်းရင်မြင်ခေါ်လာနားတော်ရောက်တော့ရှင်မင်းကြီးကနေတယ်အမောင်အမောင်တက်ပြီးတော့ချီးကျူးပါရဲ့နော်လှုပ်တယ်အလှုပ်တာရာဇဝတ်မှုဟိုမှာရာဇဝတ်ကောင်ကိုဖမ်းပြီးတော့ကားပြင်တင်လာတာဘာဖြစ်လို့ထုတ်ပေးတယ်လဲဘာဖြစ်လို့အသက်အစားအသေးခံတယ်လဲမင်းအဖေလားမဟုတ်ပါဘူးမင်းကြီးအော်အခုအချင်းနဲ့မဟုတ်ပါဘူးဦးလေးလားမဟုတ်ပါဘူးဘာတော့လဲဘာမှမတော်ဘူးဟေးမင်းအမျိုးမဟုတ်ဘူးလားမဟုတ်ဘူးဘာတော့တဲ့ဂျိအာတဲ့ဂျိပဲလို့မင်းကိုရွှေတွေမွေးတွေစိတ်တွေအိမ်တွေကားတွေပေးဘူးတဲ့ဆင်းတယ်မင်းကျေးဇူးရှင်ဖြစ်မယ်ထင်တယ်ရွှေတွေမွေးတွေစိတ်တွေအိမ်တွေကားတွေနဲ့တခုမှမပေးဘူးပါဘူးကျေးဇူးရှင်တော့ကျေးဇူးရှင်ဒါပေမဲ့မပေးဘူးလို့မင်းပြောစမ်းမှမောင်ရင်သိမြင်လို့လို့ပါဆိုတော့နေလေလားရှင်းကြတဲ့ရှင်းပြလေးကိုပြောပြတယ်တဲ့ဘုရားတိုင်ဘုန်းကြီးတို့ဘုရားလောင်းတော်ကအဲ့တော့ရှင်မင်းကြီးကနားထောင်ပြီးတော့အမလေးဘဝရာအောက်တန်းကြတယ်စိတ်ဓာတ်အောက်တန်းမကြဘူးဟဲ့စိတ်ဓာတ်သူတော်ကောင်းစိတ်ဓာတ်ခုနကပြောခဲ့ပြီးပြီးပြီးသတ်တယ်သူကျေးဇူးကိုသိတဲ့ပုဂ္ဂိုလ်ကိုသူတော်ကောင်းဟူ၍သဗ္ဗုရိတံသူတော်ကောင်းဟူ၍ဝရံဒီဘုရားသာတိတော်ရိယသူတော်ကောင်းများကောင်းကြီးကောင်းကြီးကိုရှင်းမအပ်ပါ၏စိတ်ဓာတ်ထက်တန်းရှိတဲ့ပုဂ္ဂိုလ်ဤအနာမထားတာကောင်းမယ်စိတ်ဓာတ်အောက်တန်းကြနေတဲ့ပုဂ္ဂိုလ်ဤအနာမမရှိတာကောင်းတယ်အဲ့တော့ဘာမှမစားမတော့ရပဲနဲ့အနတ်ကလေးခံပြီးတော့သမင်းစားခဲ့တာတော့မှကျေးဇူးတင်ရဲ့သူကိုလမ်းစာရိတ်ခါတွေပေးပြီးတော့ထားရင်ကျေးဇူးရှင်ပေါ်မှာမလောက်တော့စောက်ချောင်းလည်းမသေးဘူး။ဒါကြောင့်ဟဲ့မုဒ္ဒမတော်များညလေးညီလာကံခေါ်စမ်းဆိုတော့စက်တင်ညီလာကံတပင်ကြီးခေါ်ညီလာကံတပင်မှာဘိသတ္တေဗာရဏတိပြည့်ရှင်မိကြီးအမိတ်ဆုံးပြန်လဲဟောဒီပုဂ္ဂိုလ်ကလေးကစရိတ်ဘယင်ကိုရံတော်တတ်မှတတ်မှုရာလူခန့်နေတဲ့ဗာရာလူခန့်နေတဲ့ gain ဘိသတ္တေအဲ့ဒါကျေးဇူးသိတဲ့ပုဂ္ဂိုလ်ကအထွတ်ထိပ်ကိုရောက်တယ်။ကျေးဇူးသိတဲ့ပုဂ္ဂိုလ်ကဘယ်ကိုရောက်တယ်။ဒါကြောင့်ယရဏ၃ပါး၊ဘောဘာမိပါသရိယာနဲ့ကိတာနာဝေတောတိပိတေယအထုဂုံကြည်စုစုရှာရှာသိပါကြ၍ကာယဝတိမနတိမှုဤ၃ခုရှင်သူပြုပေးဖို့သူကျေးဇူးကိုအတုထုတ်ပြန်သဗ္ဗေယဟုပြန်လံဘုရားဟောကြပါသည်ကျေစုသိတတ်ကြပါစေကုန်တည်း
babesai ananda ngabya Yezuma Lungzamya lati Ananda ngabya Yezuma Lungzamya lati Ngabya ananda Nyabodha Seika pawindi Ngabya ananda Nyabodha Seika pawindi Mivanapa Yezutaya Imalavidi Mivanapa Yezutaya Imalavidi Mivatapim Sayashin Alombin Timadi Mivatapim Sayashin Alombin Timadi Epo yo vida guna runga sore de Buddha guna anano dhamma guna anano nanga guna anando Mada vidu guna anano adriya guna anando sore Anando ananda ngava kohi Eri deva veda de she udva soge da Buddha guna anando Arero Buddha guna ananda neno nene ngava de mamiya swabhiya di chaitonga palama bahula Kaya loka de ma amiru miru jesu jira mamare Ammero appero teko Jesu teya pochi maramya swamphaya Ammero appero le Jesu teya pochi maramya swamphaya Eya loka Ananda Jesu shen Ananda Jesu shen miya swamphaya dhaphen Hello Miya swamphaya la Bajau Jesu chi mararo soyen Poyiro taumyo Maganayo sarabhya yi ye jere lenga le si de vedai yo so jiya o lai so ma bhaya shindo Ma puin bole ye Luto amya Se kongta le Iga gudo Agudo ne Toto bongbawa Madhiya Nyala abhitwe Vyashyena Makhwen Polayin Luto Anya Sikong Thale Ika Gudho Agudho Ne Toto Bumbawa Madhiya Nyala Abhidwe Vyashyena Kwen Chong Poyue Papa Nyongya Nyatayajau Ika Gudho Agudho Ne Toto Bumbawa Dijaya Nyala Jizuwe Vajau Maya Sinkoro Miyaku Ananda Jizu Sienu Pyola Dung Soye Ponyiro Gudho Ma Agudho Ma Diyao He Tamalo Neta Agudho Shite Heta lohe da guru shite Egino kudu angudu Hopo nyubya so so ma pita miya twa payare Paya shino ma kwen poga luto amya Te kongta le ika kudu angudu ne Toto mumbuwa madiya miya na pitui Amali, minu ameta yin madu karaka Kanyi saite ameta yin pitu karaka Kanyi saite Chari ti au paya kogera Tadu hogeira. Akkei yuira, pijitante yemiya swabhiya mapuya muso yin dharile mati muso. Ami le tashin tama. Ami le vese ne kain tama, sayane kyan sayama. Lousye nari, louto mere. Lousye nari, louye. Abedwa me, bedwa me. Eka raja umolo. Paya jesu. Amari miya swabhiya jesu tenaita, jesu tenaita. Paya jesu shen. Ameo ame manti ao ame pyudu yare kudu valo yare mataram bidram
အမေအဖေတွေကိုပြုစုဆောင်ဆောင်တဲ့ပုဂ္ဂိုလ်တွေဘယ်လိုကျိုးကျေးဇူးရလဲဆိုတာဘုရားရှင်ကိုယ်တော်မြတ်ဇတ်တော်နေနဲ့အတုဝနာတမဇတ်တော်တို့နော်ဆင်ဆင်မင်းဇတ်တော်တို့ဒါတွေကပြောမယ်ဆိုအများကြီးပဲဒီကျေးဇူးတွေကဘုရားတတ်တဲ့တရကထုတ်ပြပြီးတော့တရားတွေဟောတော့ဒီတရားအတိကြောင့်ဒီတရားအတိကြောင့်အမေလည်းပဲမပြင်းမရရဘူးအဖေလည်းပဲမစော်ကားရရဘူးအကုသို့လည်းမလုပ်ရရဘူးဘောဘောညွန်ကြမြတ်တရားကြောင့်ဤကကုသိုလ်အကုသိုလ်နဲ့ထိုးထိုးဘောဘောကသိကြရများလားကျေသူပဲဒါကြောင့်မြတ်စွာဘုရားကကျေသူရှင်မြတ်စွာဘုရားဒီမှာလည်းမင်းသာသင်္ဍာကြောင့်ဆိုလိုက်သမ္မာဗုဒ္ဓကျေသူဘုရားကျေသူမြေဘောဦးအစူကြောင်ဆက်ရမည်ဘုဒ္ဓကျေသူမြေဘောဦးအစူကြောင်ဆက်ရမည်ဒီမှာဘုံအင်းကျေးဇူးရှင်ဆက်ချင်ညွန်ပြမည်ဤမှာကုန်ရင်ကျေးဇူးရှင်ဆက်ချင်ညွန်ပြမည်စင်ကြီးရည်ကြံသွားနဲ့ပန်းလူရန်ပူတော်မည်စင်ကြီးရည်ကြံသွားနဲ့ပန်းလူတန်းပူဇော်မည်ဟောမြတ်စွာဘုရားရှင်ကိုယ်တော်မြတ်ရဲ့အနန္တကျေးဇူးကိုစက်ခြင်းရဲ့ဘေးသတ်တဲ့ကျေးဇူးဆန္ဒနှမျိုးရှိတယ်ကျေးဇူးဆန္ဒဗနနည်းနှမျိုးရှိတယ်နမတေကအာမိသနဲ့ကျေးဇူးသဗ္ဗရှင်မီးရည်ချမ်းနဲ့မနဲ့မိုးလင်းလာတဲ့နဲ့မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကိုပန်းသူတဲ့တောက်တော်ရည်ကတ်သူတဲ့ရှင်မီးသူတဲ့ဆွမ်းတော်တင်တဲ့အဲ့ဒါမေတ္တေကျေးဇူးဆန္ဒတာမလုပ်နေတာသမ္မာမမြင်နဲ့သမ္မာမမြင်နဲ့အိုးဆွမ်းတော်ကပ်နေတာဒါလောက်မမြင်နဲ့မေတ္တာရေဘယ်လိုဖြစ်အောင်မြင်ရမလဲဟောမြတ်စွာဘုရားသည်အနန္တကျေးဇူးရှင်အနန္တကျေးဇူးရှင်ကြီးကိုပြစ်ထားလို့မတော်ဘူးဘာလို့အောင်လဲဘုရားသံသမ္မာရှင်းရှင်းနော်ဂန္ဓာကုကြီးတဲ့ဘုရားသခင်တုံးတဲ့အကြောင်းဂန္ဓာကုကြီးဒုရသရေဘုရားရှင်တို့ဘုရားဆောင်လို့ခေါ်နေတာမြတ်စွာဘုရားလက်ထက်ကဘုရားသခင်တော်ရဲ့ကျောင်းကိုဂန္ဓာကုတီကုတီဆိုတာကျောင်းရဲ့အဆောင်ငယ်လေးပေါ့ဂန္ဓာဆိုတာအနတ်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ရဲ့သီလသမာဓိပညာယဉ်နန်းတို့ဖြင့်ပြန့်သိနေတဲ့ကျောင်းငယ်လေးကိုဂန္ဓာကုတီလို့ခေါ်တယ်ဘာလို့ခေါ်လဲအနာရဘိကြီးကဘုရားသခင်တော်ရဲ့ကျောင်းကိုဘေးတရေစန္ဒကုနဒာနေနဲ့ဆောက်ထားတာတဲ့စန္ဒကုနဒာဆိုတာနဒရှူသားနဲ့ဆောက်တာဘာနဲ့ဆောက်တာနဒရှူတော်ထဲမှာအနစ်ရှိတဲ့နဒရှူသားကြီးတွေတက်ခွဲပြီးတော့အဲ့ဒီနဒရှူသားနဲ့မြတ်စွာဘုရားသတင်းတော်နဲ့ကြောင်းကိုဆောက်ထားတာဆိုကြောင်းနဲ့ဝင်သွားတာနဲ့နတ်တာနတ်လေးကနှိမ့်ထုံပြီးတော့ပြန့်နေတာဒါကြောင့်ဂန္ဓာကုသည်အဲ့ဒါအတုလိုက်ပြီးတော့ခဏဘာလုံးကြာလဲအမွေးတိုင်းနဲ့ပူဇော်တာဘာနဲ့ပူဇော်တာလဲအဲ့ဒါနားလေအောင်မှတ်ထားအမွေးတိုင်းထုံးအမွေးတိုင်းထုံးဆိုဘာကြောင့်ထုံးမှမသိဘူးမလုပ်နိုင်ဘူးရေးတယ်အမွေးတိုင်းထုံးတာဒါကြောင့်ထုံးတာဘုရားတရင်သုံးတော်မူခဲ့တဲ့အကြောင်းကဇေတဝန်မှာနတ္တရှင်သားရင်းနဲ့ဆောက်ထားတာအကြောင်းနဲ့ဝင်သွားပြီးမွေးနေတာအဲ့ဒါနတ္တရှင်ကဇေကြီးတော့မဆောက်နိုင်မဆောက်နိုင်တော့မလုပ်လဲအဲ့ဒါနောက်ပိုင်းကျတော့အဲ့ဒါနတ္တရှင်အမွေးတိုင်းနတ်နာပြီးအမွေးတိုင်းနတ်နာပြီးအမွေးတိုင်းနဲ့ဘာမှလည်းမဟုတ်ပြေးနိုင်နာနာပြူပါကုန်မပါဘူးအဲ့ဒါဒီနေ့အနတ်နေတဲ့အတင်းအခုခဏခေပေါ်နေတာလေးကအနတ်ကိုအနတ်တတ်တဲ့အဲ့ဒါလေးလုတ်ပြီးတော့ချောပြီးတော့ပူဇော်နေကြတာဘုရားရှင်မှာဘာကြောင့်အမွေးတိုင်းထွန်းတယ်ဆိုတာသဘောပေါက်အဲ့တော့မြတ်စွာဘုရားရှင်ကတော့မြတ်တည်းသုံးတဲ့ခန္ဓာကိုယ်ကြီးကြောင်းတန့်ရှင်းပဲပန်းမညှိုးသေးတဲ့လဲပဲတောက်တော်ကြီးကွက်ကြီးဆေးကြည့်တဲ့နေတည်းတာဆေးကြောတန့်ခြင်းမနေ့တည်းရေနေ့တည်းရေညနေတည်းရေတနေ့ရေ3ချိန်တောက်တော်ရေကဩတောက်တော်ရေမလဲ3ပဲဒါကတောက်တော်ရေပါဗျာဒါက3တော်ရေပါဗျာဒါကခြေသေးဖို့ရေပါဗျာဩဒီလိုလေးပြည့်တဲ့ညီတော်အနန္ဒာဘီ
မြတ်စွာဘုရားရှင်ကိုယ်တော်မြတ်ပရိနိဗ္ဗာန်စံသွားတော့လည်းခရမ်းကြောင်းတော့အဲ့ဒီပုံစံနဲ့လုပ်နေတာမသိတဲ့လူတွေကအနန္တယူတယ်တော့ထင်တယ်တဲ့ညာဆိုရင်လည်းမြတ်စွာဘုရားတင်းတုံးတဲ့ကြောင်းပတ်တာလည်းမမိတို့ကြီးကန်ပြီးတော့လှဲ့တယ်တဲ့ခရမ်းကမရှိတော့ပရိနိဗ္ဗာန်စံသွားပြီတောင်တော်ကြီးဘုရားကိုရန်သူတွေလာပြီးတော့နှောက်ရမယ်မနှောက်ရအောင်အနန္တညာတင်ညာတင်ကျင်းဆောက်တယ်တောက်တော်ရေရှင်ကြရင်ဖလားလေးနဲ့သွားပြီးတော့ဘုရားတရင်သုံးခဲ့တဲ့ပလင်ပေါ်မှာထားပြီးတော့ငိုလဲငိုရတဲ့ရှောက်ကောင်ကတောင်တော်ကြီးဘုရားတောက်တော်ကြီးဖုံးပေးတော်မူပါဘုရားတရားပရိနိဗ္ဗာန်စံသွားရှိတော်အနန္တအနန္တဝိရိတ္တအဲ့ဒီလိုရှိနေတာဒါကြောင့်ဘုရားတော်ဘုရားကြောင်းတော်စံပန်းရေချမ်းစင်ပြီးလူတန်းတဲ့အချိန်မှာပေးတိုင်းစိတ်ဓာတ်ကိုအထက်မြင်တာသိတာကိုဘယ်လိုလုပ်လဲကျေးဇူးဆန္ဒတာကျေးဇူးဆန္ဒတာမြတ်စွာဘုရားရှင်ကိုယ်တော်မြတ်ရဲ့အနန္တကျေးဇူးရှိတယ်။အော်ဒီကျေးဇူးရှင်ကြီးကကျေးဇူးဆက်တယ်လို့အဲ့ဒီလိုသိတာကိုမြင်ရင်ရတဲ့ကုသိုလ်ဟာလည်းအပြည့်အဝတမန်ဆုံးတော်ကတည်းကမလိုတော့ဘူး။ကျေးဇူးရှင်ဘောကကျေးဇူးဆန္ဒတဲ့ပုံစံမျိုးနဲ့လှူဒန်းရင်ရတဲ့ကုသိုလ်ဟာလည်းအမြင့်မြတ်ဆုံးအပြည့်အဝရတယ်။ဒါကြောင့်အဲ့ဒီလိုမျိုးဆိုလိုက်ကြပါလို့အခုတိတ်ကြီးရိုးသွားတိတ်ကြီးရိုးသွားခရရွှေသင်္ကန်းလူတယ်အမတ်ရွှေသင်္ကန်းကပ်ပေးပါလေသို့မဟုတ်ကိုယ်တိုင်သွားတတ်တယ်ခရကျေစုဆက်တာမလုပ်တာလဲအဲ့ဒါအာမိသနဲ့ကျေစုဆက်တာနောက်တဲ့ခုမှပေးတိုင်ဓမ္မနဲ့ကျေစုဆက်ရမယ်ဘာနဲ့ကျေစုဆက်မလဲဓမ္မနဲ့ကျေစုဆက်တာဆိုတော့ဓမ္မဆိုတာကလည်းတရားဓမ္မဆိုတာကလည်းတရားဘယ်သူဟောတဲ့တရားလဲမြတ်စွာဘုရားဟောတဲ့တရားမြတ်စွာဘုရားဟောတဲ့တရားဘယ်လောက်များလဲပိဋကသုံးဘုံနဲ့ပိဋကဗဏ္ဏဘုံဟုတ်ပါဘူးဗျာအပိဋကသုံးဘုံနဲ့ကလိုက်ခံဝေရကျင့်သုံးဝေရတဲ့ကိုဘုရားကဒါမလုံးနဲ့ဆိုမလုံးနဲ့ဒါလုံးဆိုလုံးပိဋကသုံးဘုံမှာဒါတွေညွန်းတာအဲ့တော့မလုံးတာကိုမလုံးနဲ့တော့တာဏာနာကိုမလုံးဘူးလုံးလို့ပြောတာနာဒီကိုလိုက်ပြီးတော့လုံနေရင်အဲ့ဒါဘုရားသရဏထောင်တာဘုရုသရဏထောင်တာဘုရားလက္ခဏာထောင်ရင်းအပြင်ဘုရားကျေးဇူးဆက်တာတဲ့အိမ်မှာပွဲမိဘသရဏထောင်တဲ့သာသမီလိမ်မာတယ်လို့မပြောဘူးလားငါသားလေးလိမ်မာတာငါသကားသိနာထောင်တာသမီးလေးကလိမ်မာတာအမေသကားသိနာထောင်တာပဲမိဘချစ်တယ်ပင်တည်းလိမ်မာတဲ့သာသမီကိုမိဘသရဏနှောင်းတဲ့သာသမီကိုမိဘချစ်သလိုမြတ်စွာဘုရားရှင်ကိုယ်တော်မြတ်ရဲ့တရားတော်တွေဘုရားဟောတဲ့စကားတော်တွေကိုနားထောင်တဲ့ပုဂ္ဂိုလ်ဟာဘုရားကျေးဇူးဆက်တာတဲ့ဒီတော့မြတ်စွာဘုရားကဗာရင်မိန့်တော်မူတဲ့တော့ဘုရားကြီးပဲစာအုပ်အားဖြင့်အုပ်50ရှိတယ်။နားမလည်ဘူးဘုရားအုပ်50ကြီးကိုတော်တော်တော်လေးပြောလိုက်တာလိုက်စုံကြည့်စမ်းမှာအာကုသောကုသမြာမကြည့်ရရှောင်းပါကုသိုလ်ဟုသမ ्या မယအယပြုဝါမိမိတို့စိတ်ကလေးသူဝေးအင်းစေရာဒီသုံးပါမယတိုင်းညွန်ကြတာအကုသိုလ်ဟုသမ ्या မပြုရရှောင်းပါကုသိုလ်ဟုသမ ्या မယအယပြုဝါမိမိတို့စိတ်ကလေးယူဝေးအင်းစေရာဤသုံးပါဘုရားတိုင်းညွန်ကြတာဧတဗ္ဗပပန္တအကာရဏကုသလတဥပသမ္ပဒံသစိတံပတိယောဓမ္မနံဧတံဗုဒ္ဓနာသာဒနံရှင်းရှင်းလေးပါဘေးတိုင်းအာဟုသောမန္တရမလုံးနဲ့တဲ့ဗါရဲတဲ့ကုသိုလ်မန္တရရသလောက်ကလေးနည်းနည်းရရင်နည်းနည်းယူများများရရင်များများယူသက္ကနှခွန်ရှိသွားပြီအကုသိုလ်မလုံးနဲ့ကုသိုလ်လုံးစိတ်ကိုဖြူအောင်ထားတဲ့သစိတ်တံပရိယောဓမ္မနံအင်းတံဗုဒ္ဓနာသာဒနံစိတ်ကဘေးတိုင်းနဘုပကတိစိတ်ရဲ့သဘောကစိတ်ကအဖြူသူ့ကိုအယောင်သွားသွားဆိုလို့ညစ်သွားတယ်ဒေါသနဲ့အယောင်သွားဆိုတဲ့ညစ်သွားတယ်လောဘနဲ့အယောင်သွားဆိုတဲ့ညစ်သွားတယ်ရာဂနဲ့အယောင်သားဆိုးတဲ့ညစ်သွားတဲ့ပေသွားတဲ့ဟောတရားဝိညာဉ်များသာကဗာမိတ်တော်မူတဲ့စိတ်ကိုဖြူအောင်ထား
တ်ကိုပါတဲ့လေလောဘကြောင့်စိတ်မမဲသွားသေးနဲ့ဒေါသကြောင့်စိတ်တွေမညစ်သွားသေးနဲ့ရာဂကြောင့်စိတ်တွေညစ်နွမ်းမသွားသေးနဲ့ညစ်နွမ်းသွားရင်စိတ်မပြူစင်တော့ဘူးဒါကြောင့်မြတ်ဗုဒ္ဓရဲ့စကားကသုံးခုနဲ့ပြည့်တိုင်းများများမဟုတ်ဘူးအကုသိုလ်ကလေးနဲ့လှုပ်တယ်လှုပ်ရင်ကျေသူကဏ္ဍကုသိုလ်လှုပ်တယ်ကျေသူသတ္တစိတ်ကိုပြူစင်အောင်ထားတယ်အဲ့ဒါကျေသူသတ္တရှင်းရှင်းလေးပါဘုရားတရားမြတ်စွာဘုရားတရားတော်ကသုံးခွန်းနဲ့ရဘယ်နဲ့ခွန်းနဲ့လဲသာကြောင့်လိုက်ဆုံးကြည်သမာဗုဒ္ဓမိတ်ကြာဗုဒ္ဓမိတ်ကြာမြတ်စွာဘုရားမတ္တဘုဒ္ဓမိတ်ကြာဗုဒ္ဓမိတ်ကြာမြတ်စွာဘုရားမတ္တမန္တလိုက်နာသောသူမာသတ္တခေါ်ရမည်မန္တလိုက်နာသောသူမာသတ္တခေါ်ရမည်ယေသူသတ်ခြင်းဒါနပင်သမံပင်ပြုရမည်ယေသူသတ်ခြင်းသီလပင်သမံမင်းသောက်ရမည်ကျေသူသတ်ခြင်းဘာဝနာခွင်အမှန်ပင်ဝင်ရမည်ကာဟုသုံးပြာလုံနေတာသတ္တခေါ်နိုင်သည်ကာဟုသုံးပြာလုံနေတာသတ္တခေါ်နိုင်သည်အာဟုသုံးပေကုသိုလ်ကျွဲသတ္တေခေါ်ရမည်အကုသိုလ်ပဲကုသိုလ်ကျွဲသတ္တေခေါ်ရမည်ဟောဒီနေ့ကိုဝိညာဉ်ကြည့်ရတဲ့ဒါကြီးဥမွေးလို့မိသားစုလေနေ့စဉ်နေ့စဉ်ဓမ္မသဘင်နှွဲရှင်ပြီးတော့တရားအလိုကြီးပေးညူနေတာဓမ္မဒါနကုသိုလ်အကုသိုလ်ရဲ့လဲအင်းမြတ်စွာဘုရားကကုသိုလ်ကောင်းမှုကိုလုံးလုံးမိန့်တော်မူတာကဘုရားအမိန့်ဥသိရဲ့တန်ရှင်ပြီးတော့ကုသိုလ်ကောင်းမှုတွေလုံးနေကြတာကအဲ့ဒါဘုရားကျေးဇူးသတ္တာဘာကျေးဇူးသတ္တာဒါကြောင့်ဗုဒ္ဓကျေးဇူးသတ္တဓမ္မသဘင်ဒီလိုခေါ်ရင်ကိုတော်တော်ဝါဝကြသေးတယ်ကြဦးလားဘေးနဲ့ဗုဒ္ဓကျေးဇူးသတ္တဓမ္မသဘင်ဘုရားကျေးဇူးသတ္တနေတာဘေးတိုင်းဒီနည်းဝဲရှိတယ်ကုသိုလ်လုပ်ခြင်းအားဖြင့်တရားကျေးဇူးသတ္တဘာလုပ်တာကုသိုလ်လုပ်တာဘုသူကျေးဇူးသတ္တဘုရားကျေးဇူးသတ္တလည်းဝိသတ္တိအဲ့တော့ဒီနေ့ခိုင်းဥပ္ပဝေမိသားစုတရားဝဲကျင်းပါလေကျင်းပါလေတာမန်ကြည့်ရင်တာမန်ပဲဦးနေတိုင်းလုပ်ကြရတယ်လုပ်ကြအောင်လို့ဒီနေ့ဟာအဲ့လိုမမြင်နဲ့ဒီနေ့တိုင်းဒီနေ့လည်းပဲမြတ်စွာဘုရားကျေးဇူးသတ္တအောင်လို့ဩမင်းကလည်းဘုရားကျေးဇူးဆက်ပြီးပြီဒီနေ့လည်းကျေးဇူးဆက်ကြအောင်လို့ကျေးဇူးတရားကိုသိပြီးတော့ကျေးဇူးဆက်တဲ့ပုဂ္ဂိုလ်ကဘယ်တိုင်းလောကထဲမှာဘယ်တော့မှမင်းနာမငယ်ရဘူးရှိဖို့ဘုရားအလောင်းတော်သံဃာကားကိုကြည်လိုက်ကျေးဇူးရှင်ကိုကျေးဇူးဆက်တဲ့ပုဂ္ဂိုလ်ကဘယ်တန်းတည်းဘဝမချဘူးချမ်းသာလားချက်ချင်းနဲ့ငင်းကိုကျိုးပေးတယ်ဒါကြောင့်တော်ကြီးဘုရားဓမ္မပါဠိဇတ်တော်သွားတော့မယ်အဲ့တော့ပြောနေတာရှေ့တိုင်းတလောက်တော့ပြည့်စုံသွားပြီအဲလောကမှာဒီနေ့ကသုက္ကခေကြီးနေတဲ့သုက္ကခေဆိုတော့သူတော်ကောင်းတရားတွေဆောက်ပြီးတော့ဒီအသိဉာဏ်ကြီးမရှိတော့ဘာဖြစ်လို့ကျေးဇူးရှင်ကျေးဇူးရှင်မှမသိဘူးပြောနေတာပြောဆိုနေတာဆိုနော်ကိုဒုက္ခရောက်တော့ကကုညီခဲ့တာဘာမှလက်မကြည့်တော့ဘူးကိုကပြည့်စုံသွားပြီချမ်းသာသွားပြီဆိုတော့ဆောက်ပြားဆောက်ပြားမုန့်ကြွားမုန့်ကြွားနဲ့သူ့သားပြောကြည့်ပါလေနင်တို့ဟိုတော့ကဒုက္ခရောက်သူတို့နဲ့အမဲလက်ပြောနေသားမှလည်းကိုယ်တော်ကဆာလေးနှုတ်မင်းပြီးတော့များခုတာဂုံတော်ပေါ်မနေသားမှနဲ့ကျေးဇူးကမ်းတာဗန္ဒနာနဲ့ဘုရင်နဲ့ရင်နောက်ဆုံးကုံအောင်ပြောမယ်သစ်ပင်တော်မှာအရေးခုံရင်ကျေးဇူးရှင်သစ်ပင်တော်မှာရေးခုံရင်ပါရဲလေဘုရင်ကဒီတရားဘဘိုးရှိပဲတဏ္ဍမင်းနဲ့ပဲဟောတော်တော်ပြောလိုက်ကြပါလို့ရွာနာမပြောပါဘူးအဲ့တော့ဟောအဲ့တော့ဘုရင်ကားနဲ့လိုက်ဖို့ဒကာကြီးကပြောတယ်နောက်ကသူအတန်ငယ်ချင်းအဖော်ကိုလည်းပေးတယ်အေးပေါ့လေတရားဝဲကရွာပြင်းမှာဟုတ်တရားဝဲရွာပြင်းမှာဆိုတော့ကြောက်နေရှာတော်ဟောတဲ့တရားရွာလေးကလူတွေကြားမှမှန်တယ်ကြားမှမဟုတ်ဘူးဗျာတဲ့ခင်ဗျာဟောင်းကြီးနဲ့တောက်ဟောတယ်ဘာလို့လဲ
ခကြင်ကဝန်တာနေပါလေသူတို့ရှင်းသူတို့ပြောနေပြီဘာမှမမေးဘူးအဲမင်းကတော့ဝန်တာမှာပေါ့ကွာဟိုကောင်ဝန်နေနေမှာပေါ့လေအေးပေါ့ကွာလေဝန်နေနေမနေနေအဲ့ဒါငါလုံးမဟုတ်ဘူးလေဘာလို့ပြောနေကြမေးဒီကကြီးကြီးဘုန်းကြီးကစိတ်တယ်ဟောနောက်တော့ဘုန်းကြီးပဲပေါ့လေဟုံးမမရတဲ့ဒီနေ့ညာဟောတဲ့တရားကောင်းတယ်ဘာကောင်းတာလို့ဘုန်းကြီးကရှင်းသူတရားနဲ့ပတ်သက်ပြီးတော့ဟောသွားလို့တဲ့တပည့်တော်ဖြစ်ပြနေပြောမယ်လေတပည့်တော်ဘုန်းကြီးကပြောမှာပြောမှာမပြောဆိုတော့အဲ့ဒါတော့ဗန်ခြံဝင်းကြီးတခုရှိတယ်လေအကျယ်ကြီးအဲ့ဒီခြံဝင်းကသူမလေးဟောသူကမဆံပေါ်လို့ခြံပေါ်ဝင်လာတာအဲ့ဒါနဲ့အဲ့ဒီမှာစိတ်တလုံးတည့်ရပင်လေးရောဗာလေးရောဆိုက်ထားတာအများကြီးပိနေပင်လေးရောအဲ့ဒါနဲ့ခြံဆောက်ထားတာဗာထားတာလဲလာကပေးထားတာဗာပေးထားတာလဲလာကအပြင်ကိုဆံလို့စီရောမရည်နဲ့အစင်းနဲ့တူပေးထားတဲ့တီဗီဆိုလဲပြင်းနေမှကြောက်လို့တီဗီတွေအောက်ဆက်တွေဝင်ထားပေးတယ်အဲ့ဒါသူ့မိဘတွေလည်းခေါ်ထားလို့ဆိုတော့ခေါ်ထားဒီမှာဒီအတွက်တဲ့အတိနာနဲ့မင်းတို့ရောင်းစားငါခြံနာမပြအောင်ဆောက်ရှောက်ပေးဆိုပြီးတော့အဲ့ဒီလိုနဲ့၆၄၅နှစ်လောက်ရှိပြီတဲ့ခေါ်လာတာအဲ့ဒါတွေ့တာပေးတာမွေးထားတာပေါ့နော်တပည့်ရင်းလို့ရှင်းနေတာသားသမီးလို့ရှင်းနေတာအဲ့တော့ဘုရားမှာလည်းဒီနှစ်ပိုင်းကဘေးတိုင်းဘုရားမှာ၆၄တွေကသိကောင်းတာဆန်သေးတွေသိကောင်းတဲ့အခါကျတော့အဲ့ဒါရောင်းမလို့ဆိုပြီးတော့ဒီခြံကိုရောင်းမလို့ဆိုပြီးတော့ဆိုင်ဆိုင်ရတာပေါ့ဝယ်ခဲ့လို့နဲ့ရောင်းခဲ့လို့နဲ့ဆိုင်တဲ့အခါကျတော့ခုနကတော့ခြံတော့ထားတဲ့မွေးသားသားလိုဖြစ်နေတဲ့ကောင်းလေးကိုတက်မင်းတို့မိသားစုထွက်တနေရာမှာအိမ်လေးတစ်လုံးရှာပြီးတော့ငါလုံပြီးမဲ့ထွက်တိမ်တရားမပေးရင်မထွက်ဘူးတဲ့တိမ်ဘယ်လောက်တောင်းလဲလေလားအဲ့တရားမပေးရင်ထွက်ဘူးတဲ့အဲ့တော့ဘုန်းဘုန်းရဲ့ကျေးဇူးကလိုက်တာတဲ့ဟောသူကသူကသူကအဲ့ဒီအမပေးမထွက်ဘူးလို့ဆိုတယ်တိုက်တဲ့ပြသွားတိုင်လို့ဆိုတယ်ကျောက်ကနေလာတာကြာပြီလို့ဆိုတယ်ကအဲ့တော့ဘုန်းကြီးပြောနေတာလောကမှာလူဆိုတာတယောက်တည်းရတိလို့မရဘူးရသလားမရသလားတောင်းဝင်ကျင်တဲ့တိုင်းဝင်တဲ့ဆွေးနွေးလို့ရတယ်ကျင်းတဲ့တယောက်ကျေးဇူးကကျေးဇူးသားရှိကြတယ်နော်ရှင်းလားမရှိဘူးလားပေးမှမဟုတ်ဘူးတော့ကာယဝစီမနတိမှုတိတော့ဘူးဖြင့်ကိုယ့်ပေါ်ပြုဖို့သူကျေးဇူးကိုနောက်လေးနဲ့ဒီကူညီပေးလိုက်ဆိုလိုက်ရပါဆိုပြီးတဲ့ကိုကလမ်းပြကူတယ်ကားနဲ့ချိန်နေတယ်ကွန်ပျူတာချေအောင်ကားဆိုပြီးတော့ online လို့ကိုခဘက်ကိုချော်ချင်းပေးလိုက်တော့ကိုကကားမတိုက်ဘူးဆိုရင်အဲ့ဒီဘုကတိကျရှင်မင်းအဲ့ဒီဘုကကဘာလဲပြန်တာနှုတ်နဲ့ကူညီလိုက်တာဘာနဲ့ကူညီလိုက်တာလဲခြိုင်ကိုကတော့မှကျေးဇူးတင်ပါတယ်ခင်ဗျာမလေးအကူကြီးပေးတဲ့တပည့်ရှိပါတော့တဲ့နောက်ကြုံရင်ဆက်ပြရစီဒီလိုလားမှာဟုတ်တယ်မဟုတ်လားပြန်တာမလေးနှုတ်ဆက်ခေါ်တော့မရဟိုတထေးရှိပါလားတရောင်းကဘုရားလောင်းတရောင်းကတိုင်မှာကျွန်းနေတတ်တယ်သူထွက်ပြေးသွားတယ်ကျေးဇူးတင်တယ်တော့ပြောမှမရဘူးအဲလောကဘေးတိုင်မှတ်လားတော့လောကကြီးကဘယ်လိုဖြစ်လာလဲသုက္ကကာလကြီးကအဲ့ဒါကျေးဇူးတရားပဲမသိကြဘူးကျေးဇူးတွေကမ်းတော့ဘာလို့ဖြစ်လဲဒုက္ခတွေရောက်ကြတာဒုက္ခရောက်တော့ရောက်ပြီပြောတယ်ယခုမရတဲ့ယောဂဖြစ်တော့ဖြစ်တယ်ပြောတယ်မင်းတော့ဘယ်ဘယ်လိုလဲကျေးဇူးဝင်ကာနာလဲအနာတွေပေါက်လာတယ်ကြည့်တယ်ခန္ဓာကိုယ်တလူနဲ့အသားကြီးတွေမကောင်းဘူးနုနာယောဂဆွဲလာကတော့နုနာယောဂဆွဲလာကလို့တိထဘေတတိကျေစုကံတဲ့ပုဂ္ဂိုလ်တွေကအဲ့ဒီလိုမျိုးဖြစ်တတ်တယ်ယူတတ်တယ်အိမ်ကိုမိလောင်လက်ချေကျို့လို့ယောဂလုံးနဲ့ပြရမယ်မဆတ်ခြင်းမူထားလိုက်ဦးကျေစုမကံအာမဆတ်ခြင်းနေပါကျေစုမကံပါနဲ့ကျေစုမကံပါနဲ့ကျေစုကံရင်ကိုယ်နာတော်ကပြောတဲ့အကျိုးဆယ်မျိုးရသွားမယ်။ကိုင်ရှိပါသေးတော့ဒါကြောင့်ဝိသတ္တိဘုန်းကြီးပြောနေတာမြတ်စွာဘုရားသည်အနန္တကျေးဇူးရှင်မြတ်စွာဘုရားဒီပါတဲ့လေ။တရားပြီးတော့တရားတရားပြီးတော့ပါတဲ့လေ။တရားပြီးတော့သံဃာတရားပြီးတော့ပါတဲ့လေ။အမိအဖအနန္တနန္ဒငါးပါးဆရာသမားကမပါဘူးလား။ရှင်သာရိပုတ္တရာပြောဝယ်ဝိသတ္တိမြတ်စွာဘုရားရှင်ဘုရားမြတ်တဲ့တဲ့တော်တော်ကရှင်သာရိပုတ္တရာဆိုတာဖယားပြီးရင်အကြီးဆုံးပဲဒီနေ့ဘုန်းကြီးတို့သံဃာဖွဲ့စည်းပုံနဲ့ကြွရင်ကျောင်းတိုင်ဘုန်းကြီးပြီးရင်တိုက်အုပ်ဘုန်းကြီးရအကျောင်းမှာဩဇာအရှိဆုံးပဲဟုတ်တယ်မဟုတ်လားအဲ့ဒါဖယားပြီးရင်ရှင်သာရိပုတ္တရာကတိုက်အုပ်ရလို့ပဲအတ္တမဟာသာဝကကြီးကဲရှင်သာရိပုတ္တရာတရားရတာဘယ်သူဟောလိုက်တာလဲရှင်သာရိပုတ္တရာကိုတရားပြပေးတာဘယ်သူတော့ဆိုရင်ပင်စဝေဒီငါးဦးထဲမှာအမြဲဆုံးတပါး
ကုန်တညာဗတ္တိယဝောပမဟာနာအတ္တဇိအတ္တဇိအဲ့ဒီအငယ်ဆုံးပုံတော်လေးအဲ့ဒီအတ္တဇိအတ္တဇိကရှင်သာရိပုတ္တရာရဲ့ဆရာပညာအရာမှာအေရတဲ့ရမယ်ရှင်သာရိပုတ္တရာရဲ့ဆရာကြီးအရှင်အတ္တဇိအဲ့တော့ရှင်သာရိပုတ္တရာကဆရာယေရှုမမေ့ဘူးဘယ်တည်းတိတ်တော်တာရှင်သာရိပုတ္တရာရှင်သာရိပုတ္တရာရဲ့ဆရာအဲ့ဒါညာချင်းတော့မယ်ဆိုရင်ရှင်သာရိပုတ္တရာကကြည့်တယ်ငါဆရာဘယ်ရမှာရှိလဲတကိုးနဲ့လိုက်ကြည့်တာဟာငါဆရာတောင်မဲ့ရမှာဆိုရင်တောင်မဲ့ကိုခေါင်းပြုတ်လိုက်တယ်ရှင်သာဆရာရှိတဲ့ရပ်ကိုငါဆရာဘာမှလဲအနောက်ရမှာဆိုအနောက်ရပ်ကိုခေါင်းပြုတ်ပြီးတော့အဲ့ဒီအဲ့ဒါရှင်သာရိပုတ္တရာရဲ့ဂုံကြီးကျေးဇူးတရားတော့အဲ့ဒီလိုသိကြတယ်သူတော်ကောင်းကြီးများအရိယာများဟာကနေ့ခဲ့တော်ဘေးတိုင်းဘာတွေပဲပြေးတာပြေးတာဘာတွေပဲကျွေးတာကျွေးတာအဲ့ဒါကလန်တန်လုံတော့ပြောတောင်းရောက်ပြောမကောင်းရောက်နေပြောအဲအဲကြက်ကြံလုံးကျေးဇူးကံတနေ့ဒုက္ခရောက်နေပဲနေအိမ်မင်းလောင်လက်ချေကျိုးလို့ယောဂဆိုးနဲ့သင်ရမယ်တရားမလို့မြတ်စွာဘုရားရှင်ကိုတော်များကအနန္တောနန္ဒငါးပါးထဲမှာထိတ်ဆုံးကပါဝင်ပြီးတော့ဘုရားကျေးဇူးအထူးရှိသည်ဘာကြောင့်ဖရာကိုကျေးဇူးတင်ရတာလို့ဆိုရင်ကုသိုလ်မှအကုသိုလ်မှတည်အောင်ခေါ်ခဲ့လို့ဒီသာသနာတော်ကြီးပေါ်ပေါက်အောင်ကိုရောမြတ်ဖရာကြီးအနစ်နာတွေခံပြီးတော့မှဒီသာသနာတော်ကြီးပေါ်အောင်ဆောင်ရွက်ခဲ့တာမို့လို့မြတ်စွာဘုရားရဲ့ကျေးဇူးတော်ကအနန္တရှိပါသည်။ဒါကြောင့်ဖရာအနစ်နာခံမှုဇတ်တော်တစ်ခုကိုဧကံသမယံဘဂဝါရာဇတေကန္တကနိဝံပေဝေလူဝနေဝိရတိဧကံသမယံကာမစီရောကဘဂဝါဘုံလျှောက်ပန်းတဲ့မြတ်ရှင်ကိုရောမြတ်တိသာသနေတောင်ကြီးငါလုံးပိန်ဖုံးကံကိုရည်ရကြညို့ခေါ်တဲ့ရွှေမြို့တော်မှာကန္တကနိဝံပေရှင်းနဲ့ပေါင်းတော်ကိုအစံတွေး၍ဘိမဲဘိရလည်းဖြစ်ပေသောဝေလူဝနေဝါတော်ပညာဝေလူကိုခေါ်တဲ့ကြောင့်အရာမှာဝိရလည်းတည်ရာပဒလေးနေခြင်းများကြီးရှင်ပြဟုတဲ့သုံးကစံကြတော်မူခဲ့ပါပဲသတိအရာမြတ်စွာဘုရားရှင်ပြင်းမဝေလူကိုကြောင့်နိုင်သောမှာတည်နှုံးနေစဉ်ကာလကမဟာဓမ္မပါဠိသတ္တကိုပြန်ပြောင်းလို့ဟောတော်မူပါသည်အတိတေအတိန်ဝေးစွာသောတခုစီတော့ကဗာရဏတိယံဗာရဏတိခေါ်တဲ့ရှင်မြို့တော်မှာမဟာပတ္တပရာဇာရိဇံကာရတိဗာရဏတိကြီးမှာလေမဟာပတ္တပမင်းကြီးလေဗာမင်းကြီးလေမင်းကြီးနာမည်ကမဟာပတ္တပတဲ့မိဗျာကြီးနာမည်ကသန္တာဒေဝီမိဗျာနာမည်ကသန္တာဒေဝီပါဗျာတတော်လေးဓမ္မရှာရှာပပမွေးထတာဘေးတတိမဟာဓမ္မပါဠမင်းသားလေမမင်းသားလေလေမဟာပဒါပါမင်းကြီးရဲ့သန္တာဒေဝီမိဗျာခေါင်းကြီးရဲ့တတော်လေးဓမ္မပါဠရဲ့သုံးပွင့်သာမဟာပတ္တပမင်းကြီးဒီဖယားမြတ်စွာကဇတ်တော်ပြန်ပေါင်းတော့ကြိုပြောရမယ်ဒီတိုင်းဖယားမြတ်စွာကဇတ်တော်ပေါင်းတော့မဟာပတ္တပမင်းကြီးဒီဒေဝရအလောင်းနဲ့မအလောင်းနဲ့လေသန္တာဒေဝီမိမိရဲ့ခေါင်းကြီးဒီခေါ်ရမီအလောင်းနဲ့မအလောင်းနဲ့လေဓမ္မပါဠိမင်းသားဒီဖယားအလောင်းနဲ့ဓမ္မပါဠိမင်းသားဒီစိစံကြံ့ညာမှာမမေးတိုင်းအဲ့ဒီဘဝမှာလေဖယားလောင်းတော်ကဒီဝဇ္ဇကိုအဖင်သွားတော်ဟာဒီဝဇ္ဇကိုဝန်သွားတော်အေးဒီဝဇ္ဇနဲ့ဂေါရမီအဲ့ဒီဘဝကလင်မယားတယ်ဘယေတ္တကြီးဟိုးဘဝသန္တရာသီးသွားနေတာကြည်စမ်းကြည်စမ်းတကြောင်ဟိုမဝိနေဆိုတော်ကြီးပြောလို့ကွဲအိမ်မှာသမင်းသားနေတာရှက်တိုင်းရှက်ဖို့တော်ကောင်းတယ်လေဘာမိလို့လို့ဘုရားအဲအဖေအဖေဆိုပြီးသူကဥက္ကဏ္ဍဆိုင်ပြီးသူ့ကိုဟင်းပတ်ပြီးဥချနေရတာကိုဘဝကလင်တော်ရင်တော်ခဲ့ပါလေ။ကဲဟုတ်တယ်ဘယ်တိုင်းဘဝသန္တာကျင်တည်ခဲ့တာဟုတ်တားတော်ရင်တော်ခဲ့မှာမိတော်ရင်တော်ခဲ့မှာမတော်ဘူးလို့ပြောနိုင်လား။အမေဆိုပြီးတော့အကရောခန်းနေပဲလို့ဒီအမေဟိုဘဝကကိုသမီးတော်ရင်တော်ခဲ့မယ်။ကိုချွေးမတော်ရင်တော်ခဲ့မယ်။
ဒါကြောင့်သမင်းမျက်နာတူတူတဝိုင်းနဲ့စားတဲ့ရှက်တိုင်းရှက်ဖို့တော့ကောင်းတယ်လေအဖေဆိုပြီးတော့ဟိုဘွားကဘဝမချဘူးဘွားကလင်းတော်ခဲ့တယ်တဘွားပဲရှိသေးရှင်းဘွားကလင်းတော်ခဲ့တယ်နောက်ဘွားကတော့တားပြန်တော်ရင်တော်ဦးမှာဒီအဖေကိုနန္ဒနာခရီးအရှင်ကြီးသွားနေတာဒါကြောင့်ဖယားပါမိတော်မူတယ်မတော်ဘူးတဲ့အမျိုးမရှိဘူးတဲ့ရှိတယ်လေလားအမျိုးနေကြီးပဲဗာနေလည်းမရသေးဘူးအမျိုးမျိုးလက်ပါပြီး
အဲ့ဒီစိတ်ကလေးနဲ့ဖြေရမှာဘာလဲဖြေရမှာလဲအဲ့ဒီစိတ်နဲ့ဖြေရမှာဩငါ့ကိုပြောနေတဲ့ငါ့ကိုငေါက်နေတဲ့လူငါ့ကိုဆူနေတဲ့လူဟာငါဘဘွားကငါအဖေးတော်ခဲ့ဘူးလိမ့်မယ်ဆွေမျိုးစပ်ပလိုက်ဘာစပ်လိုက်ရမှာလဲဆွေမျိုးစပ်ရင်ယံအေးတယ်ဆွေမျိုးစပ်ရင်ဘာအေးတယ်ဆွေမျိုးမစပ်ရင်ယံဘူးမယ်ဆွေမျိုးမစပ်ရင်ဘာဘူးမယ်အေးယံဘူးတော့ယံသူဖြစ်မယ်ပြန်ပူတော့မဖြစ်ပဲအဲ့အခမနဲ့ဖြစ်တဲ့ခါလဲကိုယ်အိမ်မှာဖြစ်ပြီးရတဲ့ရွာလည်းဖြစ်ပြီးမြို့ထဲမှာဖြစ်ပြီးအခမနဲ့ဖြစ်တဲ့ခါလဲမှာဖြစ်တယ်အမျိုးဆိုင်ယူလိုက်ဘာစားယူရမလဲဩငါငေါက်နေတာအဲသူငေါက်နေတာအဲအေးငေါက်ငေါက်ဘုဘွားကလည်းငါသားဩငေါက်တဲ့လူဆိုသားနေရထားလိုက်ငေါက်တဲ့လူဆိုဘယ်နေရထားရမလဲအဲငါကငေါက်နေတယ်ငေါက်ပေါ့မင်းဘုရားမင်းငါသားပါလို့သိကပြေသွားရောပြေသားမဖြစ်ဘူးလားအနာငေါက်နေတာမင်းကဘာကောင်းမလို့တော့กว่าဆိုတော့ဟောဒေါသဖြစ်မလားဘူးလားဒါကြောင့်ခန္တီဣရိယံဒေါသမံဒေါသနိုင်ပါစေဒီလိုဆိုတော်ဘုရားကြီးဓမ္မမလင်ဝင်ဒါမေတ္တာဘုအမြဲတမ်းတိုင်ရည်တယ်ဒီလိုဆိုတော်ကြီးကဘယ်နေရာမှာဗာတရားဟောဟောဒီမေတ္တာဘုကတော့ဆရာတော်ကြီးကတော့ရောက်တဲ့နေရာပို့တာပဲတိုင်အဲ့ဒီလိုအမျိုးသမီးတော့တိခံဝင်လာရင်ဘယ်နေရာမှာဆိုအောင်းမြင်မှုရမယ်အခုသိမှသာလို့ဒုက္ခရောက်ကိုပြောမယ်ဘေးဆိုင်မဟာပတာမမင်းနဲ့ဒေဝရအလောင်းသာနာဒေဝီယဗောဓမီအလောင်းဘုရားလောင်းတော်အမဓမ္မကာလမင်းသားတဲ့ခொဏလသားအရွယ်ဘဏလသားအရွယ်ဘုရားလောင်းတော်ခொဏလပဲရှိသေးတယ်ဘဏလပဲရှိသာသမီမထွန်းလာဘူးနန်းစဉ်ကြာပြီးဒီမိငယ်ခေါင်းကြီးနဲ့ဒီနန်းစံလေးရှားရှားပါပါဘေးဆိုင်သာတော်လေးတော်ထွန်းလာတယ်သားတော်လေးကဘာထွန်းကားတော့အအူးဆုံးမွေးတဲ့သားကိုဘာလို့ခေါ်လဲသားဦးသားဦးပြောဟဲ့အအူးဆုံးမွေးတဲ့သားဘာခေါ်လဲအငယ်ဆုံးမွေးတာကိုသားထွေးလို့လည်းခေါ်တယ်သားနှောင်းလို့လည်းခေါ်တယ်သမလားအအူးဆုံးမွေးတာဘာခေါ်သားဦးနောက်ကပါသေးတဲ့စကားတစ်ခုသားဦးအယူဘာတော်မွေးလဲဟုတ်လားမဟုတ်လားဟုတ်တယ်နော်ပြောတယ်ဟုတ်လားအဲ့ကောင်ပွဲတော်ကြောင်တော်နဲ့အဲ့ကောင်တူလားမသိအယူပါတူအယူတဲ့ဘာတယ်လဲမေးတာပြောတာပြောတာတူပါလေတော့ဘုရင်ပြောတာကြားဘူးလားမကြားဘူးလားခေါ်မခေါ်ဘူးလားတူအယူတူအယူအဲ့ကောင်အယူအဲ့ကောင်ယူပွဲတော်နဲ့တူလေးအဲ့ကောင်တူဘာမှမဆိုင်ဘူးမေးတာရဲ့ဘုရင်ကအဲ့ဒါကိုမမြင်တတ်တာမကျင်နာတာဆိုတော့မကျင်နာလဲမကျင်နာပြရလေဘုန်းကြီးကမိသားစု6ယောက်ရှိတယ်မောင်တော်မဘုန်းကြီးအကြီးဆုံးဘုန်းကြီးအကြီးဆုံးကြီးဆုံးဆိုတော့တူဘောကြီးဆုံးဆိုတော့ဗာလဲမင်းသားဘုန်းကြီးအယူမဟုတ်ဘူးအခေါင်းခဏလေးကအယူမဟုတ်ဘူးမဟုတ်ဘူးဘယ်ကမှမယူပါဘူးဘာလို့ဖြောလာလဲလိုက်ရှာတာဘောငယ်ငယ်ရတော့မသိဘူးဟိုဘုန်းကြီးဖြစ်လာတဲ့အခါကျတော့စာရင်ဖတ်တယ်ဘုန်းကြီးကဘာရှိလို့တူအယူလို့ခေါ်တာလုံးဆိုတော့ခလေးယူတာမဟုတ်ဘူးဒီတိုင်မိမယူတာဘယ်လိုယူလာသာသမီမရသဘူးအရသူပေါ့ဟဲ့မရသဘူးအရသူတော့ခလေးလေးချက်လိုက်ကြတာအမေနဲ့ဘယ်လေးကတုတ်လိုက်တာဒီခလေးလေးကိုသာသမီမှမရဘူးတော့အအိုးဆုံးရတဲ့ခလေးဆိုတော့အဲ့ဒါခလေးလေးကမျိုးလုံးလေးကလည်းကလည်းနဲ့ကြည့်နေအဖေကခလေးပေါ်မျက်နှာကြည့်လို့အဲငါသားလေးကဖေကြီးကိုကြည့်နေတာဖေကြီးကိုကြည့်နေတာဟောသူယူနေတာအဖေယူနေတာဘယ်သူယူနေတာလဲအမေယူနေတာအမေရပြောတာတော့ကြည့်တာမဟုတ်ကြုံကြည့်နေတာအမှားတော့မရှိနော်ငါသားတော့ငါသားတော့ငါသားတော့ငါသားအဖေကိုမရှိဘူးနော်မင်းကြီးကိုရှိတယ်နော်မင်းကြီးကိုရှိတယ်နော်ခလေးကဘာမှမသိရက်သားလေးရှိသေးတယ်အမေယူနေတာဘယ်သူယူနေတာလဲသူ့ပဒါလေးသူတော့ပြန်လျှောက်ပြောနေတာအမေခလေးရစကားတော့ပြောတတ်သေးဘူးပြောတတ်ပြီလားအဲမဲကြည့်ပါလားခလေးရတော့သူနောက်ဆုံးလိုက်တွေ့လာတွေ့လာတန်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 ကအဖေကြီးလိုက်နေတာဟုတ်တယ်မော်လန်ကကပေးငါကိုဟောခလေးရဘာမှမပြောဘူးချစ်လို့အားကြီးတော့ဘင်းဆိုင်ခလေးမပြောတာလေးရှောက်ပြော
နော်ခလေးမပြောတာလေးရှောက်ပြောအဲ့ဒါလေးပြောပြီးတော့အမေနဲ့ဖေနဲ့ယူနေတာမို့လို့တာဥရတဲ့မိဘနှစ်ပါးကယူတတ်လို့တာဥတော်သေးပေါ့ရတတ်ဆိုတာရှိလို့ဘုန်းကြီးကိုယ်ပဲတက်တာမှာမိဘနှစ်ပါးယူတာမင်းတိုင်းဘယ်သူယူတာလဲဘုန်းကြီးပြောတာတော့ကြာတာမကြဘူးเออจะบาเลยだじゃもろตะอูอายุဆိုတာခလေးယူတာမို့မိဘကြီးအယူထားเนาะဘယ်လိုယူထားတာလဲနှစ်ယောက်ကြတော့မယူနိုင်တော့ဘူးယူနိုင်လားအဲ့ဒါကြီးမပါတော့ပြောတော့ဘူးသုံးယောက်ကြတော့ဘုံမပြောတော့တာမယူတော့ဘူးသူကအဲ့ဒါကြောင့်အိုးဆုံးရတဲ့ခလေးမှာတိတ်ချစ်တာမိဘတွေကအဲ့ဒါကြောင့်မလို့သူတို့ခလေးမပြောလဲခလေးအပြောလေးလုံးမိဘနှစ်ပါးရမ်းပြီးမင်းမဖြစ်ပါဘူးဆိုငါဖြစ်ပါတယ်ပြောတယ်ခလေးကအတကယ်ဆိုလဲဆိုတော့မပြောဘူးအဲ့ဒါလည်းမရတော့အဲ့ရလည်းမပြန်ရံဖြစ်ဖြစ်နေတာဒီခလေးအကြောင်းပြုပြီးတော့တမန်တော်အယူထနေတာပါဘုရားတည်းချစ်လို့ယူတာဘာလို့ယူတာလဲအခုလဲသန္တာဒေဝီမိမိရဲ့ခေါင်းကြီးကဘုရားလုံးတော်မရစဘူးတရားသူခဏလသာအယောခလေးလေးရင်ချိုးပြီးတော့ဘုရားတည်းခလေးလေးကိုချော့မြူနေတာသူ့နန်းဆောင်ထဲမှာသူ့နန်းဆောင်ထဲမှာမိမိရားကတထောင်နေတာရှင်ရှင်ကြီးကတထောင်နေတာအဲ့ဒါရှင်မင်းကြီးကဒီနေ့ဗာသိကူပေါက်ကလေးမလို့ကိုင်မိမယားဆောင်သွားလဲအောင်မယ်ဆိုပြီးတော့အဲ့ဒါထွက်တော်မူလာတာဘေးတိုင်ထွက်တော်မူလာတော့ရှေ့မှာရှင်မင်းမထွက်ခင်ကိုရှေ့ကနေပြီးတော့မူကြီးမရတဲ့ကြော်ပြီးတော့လွတ်တယ်သွားမိမယားခေါင်းကြီးအဆောင်သားကြောက်အောင်သွားဩဘယင်မင်းတရာကြီးထွက်တော်မူလာပါပြီမိမယားခေါင်းကြီးအကျိုးတော်ထောက်ဖို့လို့သွားဟဆိုပြီးတော့ကြော်ပြီးတော့လွတ်တယ်မိမယားအဆောင်ဆိုတော့အရန်ကမဝင်ရဲဘူးအပြင်ကနေဟော်တယ်ဘေးတိုင်ဒီဒီဒီအပေါ်ရလဲသို့တော်မိဖုရားကမကြဘူးတဲ့ဘယ်ကြားမလဲဆိုအယူထားရတာကိုဒီကလေးပွင့်ပြီးတော့မြောက်လိုက်ခြေလိုက်အတချင်းနေဆုံးလိုက်ကလေးတိတ်လိုက်ဆိုဘယ်လိုလုပ်နေတာဘောဓမီအလားကိုဒီသာနာဒီဘုရားအဲ့ဒါဘယ်နဲ့မှပြောမရတော့သူ့ဆောင်နေလဲရမ်းမုံရဲဘူးလေအဲ့ဒါနဲ့မဟာပဒပမင်းကြီးကြွလာကြွလာတော့နန်းဆောင်ကနေရက်ပြီးတော့ကြည့်တော့နေရန်ထိုင်ရင်းလဲမခင်နာဘူးထွက်လဲမကြိုးဘူးအယောဒီလဲမပေးဘူးသူ့ကိုကြောက်ပြီးတော့ကလေးကိုမြှုပ်နေတယ်အဲဒီမှာဘေးတရဒေဝရအလောင်းဖြစ်သောမဟာပတာပမေစိတ်ဆိုးသွားတယ်ဗာပြင်းသွားတယ်စိတ်ဆိုးသွားတယ်စိတ်ဆိုးသွားတယ်ဒီဇတ်မိဖုရားဟင်ဒေတာအရွယ်တော်မရောက်သေးဘူးငါဘယူမဆိုင်တော့ဟင်ဒေတာအရွယ်တော်မရောက်သေးဘူးငါဘယူမဆိုင်တော့ဘူးခဏလာနာရှိသေးတင်းသားက1878ဆိုရင်ငါမြန်ချီနှံချပြီးတော့သူ့သားမြန်နန်းတယ်မလားမသိအဲဒီကောင်အန်ဒရယ်ကောင်ဒီကောင်အန်ဒရယ်ကောင်သိတယ်ချက်ချင်းပြန်လာတယ်ရေးတယ်အဆောင်လေးတော်ဝင်တော့အဲ့တော့ပြန်လာပြီးတော့ရာဇပတင်ထက်တက်တော့ဟဲ့ဝါခွဲအာနာဒာမြန်ဘုရားသွားသန္တာဒေဝီမိမိရဲ့ခေါင်းကြီးလက်ထက်ကခလေးနန်းရင်ပြင်းကိုခေါ်လာခဲ့ကြလာတာဘောဘေးတိုင်အဲ့ဒီအာနာသာကြီးတွေသရောင်းမြောင်းအောင်ကြိုက်ပြီးတော့ထုံးသွင်းကြီးတွေနဲ့ဝေါမပိုက်ဆွဲဆွဲကြီးတွေတခါနဲ့ဒါကြီးတွေထောင်းပြီးတော့ဝင်ချလာဟာအဆောင်လိုက်ဗတ်ရှင်တို့ငါဆောင်တယ်ဘာမလုပ်လဲမှန်ပါဗျာရှင်မင်းရဲ့မိတ္တရာအမိတ်တော်ပါပါလေဗျာဟဲ့ပါမိတ်တော်နဲ့ပြောတယ်သာတော်လေးမဟာဓမ္မပါဠိမင်းသားကိုဘုရင်မင်းရဲ့အခေါ်ရှိပါတယ်ဗျာเออคลีขอเลยคนละนะอายุบะโลมาไม่ทวานไหนวงาไล่ปู่อ่ะมาเนๆๆบ่าวบะบะโลผิดจักแล้วบะโลผิดจักแล้วคุณน่ะตรงว่าเมียเมียกองนี้ช่องโมมาปรมะเมญีถั่วต่อมูลาเนี่ยเมียปัญญีถั่วไม่จูโลสึกโคดาเด้เอเทนดาเทนดากะดิยัตนะงาชินเมเอรันเนเบยกะติก็ได้มีเทยมาเยลองสันนะเทวีเมียกองนี้อ่ะตาลีเยมาป่วยโลရှင်သန်တော်ခါသားဝေလိုမောင်တော်ဗျာခရီးဥစုံမကြုံမိတာခွန်တော်ဘာဗျာဒီခန္ဓာဘာဗျာတာလီချော့မြူနေပြီလို့ပါဗျာပြည့်တဲ့အပြည့်နဲ့ခံပါမယ်နန်းတော်စီကံဖြတ်မိတဲ့ဘက်ကြောင့်မလို့ပြည့်တဲ့အပြည့်နဲ့ခံပါမယ်တားတော်လေးမှာဘာမှအပြည့်မရှိပါဘူးဘုရားနာမတော်ဝင်ပေးပါတောင်းမှကြားတယ်ဘုရားတည်းဒီခေါ်ရမီအလောင်းစန္နာတွေမြူရကြီးရသောတော်လည်းပဲပိသတေဒေဝရအလောင်းဖြစ်တဲ့မဟာပတ္တပမင်းကြီးသည်သူ့ရဲ့စိတ်ပါနော်တမနာထောင်ဝိရဒဖြတ်ပြောဖို့မယ်ဆ
ဘုန်းကြီးတို့ယောဂိပတိကဆရာတော်ကြီးရေးတဲ့ဓမ္မကြံလေးရှိတယ်လိုက်ဆိုကြည်သားမှာယောဂီအန္နာသိတ္တနာအန္နာနှမျိုးရှိယောဂီအန္နာသိတ္တနာအန္နာနှမျိုးရှိယောဂီအန္နာပျောက်လွယ်ပါစိတ်နာပျောက်ရန်ခက်ခဲ၏စိတ်နာဟာဘယ်တော့မှတော့ဆိုရင်ဘုရားအလောင်းတော်ပေါ်မှာဒီဒေဝတာအလောင်းမှာစိတ်နာထာတာပေးတယ်သေရိဝဇတ်တော်လေအဲ့ဒီကရစမဇတ်တော်လေသေရိဝဇတ်တော်ဆိုတာကြားဖို့မှာပါရွဲကုန်တဲ့ဇတ်ဗဇတ်တယ်လေမင်းတည်းမပိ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 မရှိကွပိကြားဖို့လေဟောလားအေးအေးအဲ့ဒါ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 အဲ့ဒီသေရိဝဇတ်ဆိုတာအဲ့ဒါရွဲကုန်တဲ့ဇတ်ပဲအဲ့ဒီမှာလဲကဘုရားအလောင်းတော်ပညာရှိရွဲကုန်တဲ့ကိုစိတ်နာတဲ့ဒေဝဒတ်အလောင်းရွဲကုန်တဲ့မိုက်ဟာရေးတဲ့ဟာနောက်ဆုံးလေမြတ်စွာဘုရားဘုရားရှိတော်မူတဲ့ထိအောင်ကိုမြတ်စွာဘုရားကို၃ချိန်လုံးကြံတယ်ဘယ်နှချိန်လုံးကြံလဲနံပါတ်၁တစ်ချိန်ကမြတ်စွာဘုရားကို၄သမားတွေညသမားတွေခေါ်ပြီးတော့ဘုရားကိုညနဲ့ပြခိုင်းတယ်နော်ဘုရားကိုအတေတတာအဲ့ဒါဘုရားပြိမိမှမစားဘူး။မစားတော့ဘာလို့တော့ဆိုတော့ဘုရားတိုင်လူခိုင်းလို့မရရင်ပြိဿံခိုင်းတယ်ဆိုပြီးတော့နာလာခီးဆင်နဲ့တိုက်တတ်တယ်။ဘာနဲ့တိုက်တတ်လဲ။အဲ့ဒါလည်းမကျေနပ်ဘူးမသိဘူးဗျာ။မသိတော့လူခိုင်းလည်းမရပြိဿံခိုင်းလည်းမရ။ဟဲ့ငါကိုယ်တိုင်တတ်တယ်ဆိုပြီးတော့ဒိဋ္ဌိဘုံတောင်းဆောင်တဲ့ပြီးတော့ကြောက်ပေါင်းဆင်တတ်တာများစွာဘုရားဈေးငန်ရှောင်းနေတဲ့ကြောက်တုံးတဲ့လက်ချတတ်တာ။တာရဏတော်မှာပုံကံမှုကြီးသုံးခု။တာရဏပုံကံမှုကြီးဘယ်နှခုလဲ။အဲ့ဒီစိတ်ကစိတ်နာတာပါလာတာကြည့်လားအဲ့တော့ဘဝတိုင်းဘဝတိုင်းမှာဒီဒီဝတ္တနဲ့ဘုရားလောင်းတွေ့တဲ့ဘဝတိုင်းမှာဘုရားတို့ဇတ်တော်များများတော်တော်ကြည့်အမျိုးမျိုးဘုရားလောင်းကိုနှိမ့်သက်တာပဲဟိုမဟာကပိဇတ်တော်ဆိုရင်ဒီတိုင်းပဲဒေဝရမိုက်အလောင်းပုံနာ၆ခဲကြနေတာဘယ်ထဲကြနေတာဘုရားလောင်းတော်ကမြောက်မင်းကြီးအဲ့ဒါရှင်းမကြေဘူးလားတဲ့တယ်ပြီးတော့အပေါ်ရောက်လာတော့ဘုရားလောင်းတော်ကြီးကမောတာနဲ့ပုံသားကြီးရဲ့တဲ့ငါပင်မလုံးလို့ပါတဲ့တင့်ပေါင်ပေါ်မှာခဏလေးအိပ်ပြရတယ်ငါ့ကိုစောက်ရှောက်ပေးပါတဲ့ကြားလေရှိလို့တဲ့ကြားလိုက်ရင်မောင်းတဲ့ခဏလေးခဏလေးမင်းမင်းခဏတမင်းလေးငါအိပ်ပြရတယ်ဆိုပြီးတော့ဘုရားအလောင်းတော်ရဲ့ပေါင်ပေါ်မှာအဲ့ဒီဝဒအလောင်းရဲ့ပေါင်ပေါ်မှာဘုရားလောင်းတော်ခိတ္တခွတ်တောင်းပြီးတော့ဘုရားလောင်းတော်မြောင်းရင်းကြီးအိပ်နေတယ်ဘာလို့တလဲဘုရားတန်ဒီဒေဝဒအလောင်းဖြစ်တဲ့ပုံသားမယ်အနာရှိတဲ့ကြောက်ကနဲ့ဘုရားလောင်းတော်ခေါင်းကိုထူတယ်။ဘာလို့လဲ။မြောက်သားသားဖို့လို့လေ။ဘာသားဖို့လို့လဲ။ကျေးဇူးကမ်းတာဘာလို့လဲလဲယေသာ။အဲ့ဒါဘယ်ဘဝရောက်ရောက်ဒီဘုရားလောင်းတော်နဲ့ဒီဒေဝဒတ်တွေ့တဲ့ဇတ်ဆိုရင်သူကကြီးခေါ်သွားတာ။ဘုရားလောင်းတော်နဲ့သိခံရတာယူ။အဲ့တော့စိတ်ကတော့ဒါကြောင့်မလို့ရှေ့ကဆတော်ကြီးများပြောတယ်ဟဲ့စိတ်ဆိုးအောင်ပြောတယ်စိတ်နာအောင်မပြောနဲ့သူစိတ်တော်တော်နာသွားတယ်။ဘယ်လိုဖြစ်သွားလဲမသိဘူးလား။အဲ့ဒါဆရာတော်ကြီးတွေကယူဆတာဟုတ်သေးတယ်။အဲ့ဒါဒီသေရိဝဇတ်တော်ကနေစလာတာတဲ့ဘုရားအလောင်းတော်ရွေးကုန်တယ်နဲ့အဲ့ဒီဒေဝရအလောင်းရွေးကုန်တဲ့နှစ်ဦးအဲ့ဒီကနေစပြီးတော့အဲ့ဒီကနေအာသာဒတိဒေါသတိယံညိုးတွေဖွင့်လာကြတာဘုရားဖြစ်တဲ့ချီအောင်ကိုလိုက်ပြီးတော့ဒီဒေဝရဟာအမျိုးမျိုးဒုက္ခပေးတယ်။အခုလည်းပဲဒီဇတ်တော်မှာပေးတယ်တကယ်ဆိုရင်သန္တာဒီဝီမိဖုရားကြီးကတောင်းပါနေပြီပဲဘုရားနာမအပြည့်ရှိပါတယ်ပေးပါတယ်မိဖုရားကြီးထောင်သွင်းတိကျဒီလိုလုံးဝမမဟုတ်ဘူးဘာလို့ဆိုင်ညာမဆိုင်နဲ့ခလေးပေါ်သွားမဲကြတယ်နင်းနေနေမပါဘူးအဲ့ဒီခလေးလူရအောင်လူလူတော့ခလေးလူတော့မိဖုရားကြီးကဆွဲနောက်တော့ခလေးကနာတော့ဘုံတော့လှုပ်ပေးလိုက်တာပေါ့မင်းရဲ့လှုပ်ပေးလိုက်တော့ချနိုင်နေမြန်မာဟဲ့အာနန္ဒာမြတ်ဘုရားတောင်းစစ်ကနေပြီးတော့လက်ချာဒုစစ်ကနေခြေဖြာတိရနဲ့ခဏလာသားနဲ့တာနုနုလေးဝိရဒ်ဟိုဖြတ်တဲ့ကောင်ကြီးတွေကဝေါဝတုတ်တုတ်မဆွေဆွေကြီးတွေဥစားဒါကဖြတ်နေတာပဲခုတ်လိုက်တာများမင်းရဲ့တိုက်ခြေတော့ဆိုရင်ဒူပေါင်းနေခုတ်တာဆယ်ထွက်သွားတာအဲ့ဒါခေါရမီလောင်းသန္တာဒီဝီဘာလို့တဲ့အဲ့ဒီခြေတော်လေးတွေလက်တော်လေးတွေပြတ်တာလေးတွေကောက်ပြီးတော့သူ့ပခုံးတင်လာတယ်အဲ့ဒါကိုဘွားလေးနဲ့ထုတ်သွေးတွေကလည်းတုတ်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 ပြအဲ့ဒါခလေးလေးအသေးဝင်ပွေးပေးပြီးတော့မောင်တော်ဗျာဒါလုံးနေဆိုင်ရရင်တော်ပါတော့ဗျာဘာမှလည်းညာလည်းမပြုနိုင်တော့ဘာဘူးဗျာလက်လည်းမရှိတော့ဘူးရောရှိလည်းမရှိတော့ဘာဘူးဗျာဒီကလေးနဲ့တော်ရသွားလို့လုံစားနေရစေတော့နန်းတော်ကခွာခွင့်ပေးပါနဲ့ဘေးသတ်တွေကိုယူပြီးတော့
Kharami Allah Shite Sana Dewi Mi Vyaji Di Balo Vin Taung Ma Neva Dolebe Pian Luk Adi Khali Pian Luk Pabhavya Namilate Pabhavya Balo Dele Adi Khali Khamsha Pasire Khonalada Ayue Madama Bala Zattoma Vedae Adi Zattoma Khayalama Khonalava Niriya Manalava Niriya Bhāma Vyāma Nīne Takaare Kaṁ Shāna Adi Kaṁ Lūtva Dvara Khut Min Nandala Nanyi Bina Tvartaka Eta Gore Mi Lāvīne Zana Dīmi Mi Vyāji Hamali Tādhali Dīvā Vito Tādhali Dīvā Vito Ne Bīnvā Vito Dīvēka Lāvē Lēnne Pē Sīne Pē Tumthāne Pū Pūvādhu Khuma Lēvē Khali Allāng Dīvāna Khanā Vodha Vāngjā Eta Nī Sāko Ayūma Jūdhu Vīdhāy Adi Khali Engkau ini alam kau mohon lekukanah bahwa terjadi sedari kini lo sunne miro tuara pada de korem ini imajin lau pada sana di mimiani bau miro kui miro leluade. Eri zaman lo hosin kalaga miasa miam mino mukere dengan terkusi de cetado. Eri karunga ngamaha dama bala menang edi. Kamera Bhaya Siddha Mure Dhiwada Allah Mahabhadama Meni Abhama Saitela Mabhyama Mure Khandi Dikkanyalo Kore Paramira Vahabhaya Siddha Mure Di Eta Parami Sevane Sobjane Vedai Khandi Parami Paparamire Dajau Parami Sevara Ma Shiyada Akhet Soma Khandi Parami Re Ma Parami Re Khandi Parami Re Eramada Veda Paya Lao Naro Thong Na Loh Muja No? Jampiyo Me Ludo Ram Pauman Jene Adayne Vayne Nijara Dharapyo Ra Sura Loh Da Kaina Taka Taka Akhamate Nari Twitter De Twitter Ram Twitter Bula Mita Zudang Sira Vemire Da Yane Juane Mione Nengane Po Sura Po Sira Dodo Eri lo kāmyo chōngāye namyo bhedādeye tamyo gā jēnzu teyā gōti lai bhaṅgā vokoro ngā bhaṅgā jēnzu jīmūrē Nau tamyo gā swimyo sāji lai bhaṅgā Palo āme Oh, maru, mātē mērā mātē rā, mākho mērā mākho rā, jāna shīnī rā Eh, uva ngā bhi, ngā ambi erā, ngāyamā lī vokoro ngā tūpa ngā lūjīrē ure Swimyo salaye vedante edhi hari alo nyinyo dhame, dhile dhame, saichanta dhame. Jezu deya gopyanki, jezu deya ma shalo madhivu soye amyo sapa. Amyo shalo ma shalo madhivu masanai musalo siye. Paya along lodo parami shira wo jivido. Khandi parami dikhane parami sura shetiya vede. Allo allo wo kakhele Ngale bhaya allo nolo Khandi parami wo pshetje melo Allo nolo thomu nolo dhela ye Sei chanta dhwame Bhaje dhwame le Sei chushe dhwame Sei bhaje dhwame le Ipa guna nama bhaya hore da rastamu nema Pabhi vita sri cha pariyo da bhena Sei ko chushe ao cha Sei ko bhalele Chushe ao cha ya me Senaru Eri Runga Ngabhaya Lao Nani Kamehra Toghe Hure Mabhadaba Mini Voma Saine Rao Mabhye Mahavene Apyo Mabhye Dene Khani Parami Dikanyi Parami Rao Ngabhaya Chichino Mughe Mujitara Thua Khaga Mahabhadda Raza Mabhadaba Mini Di Ijani Yaku Akane Dewadado Dewada Mindi Dewada Di Ahadi Chitalevi Paya Jatam Paumi Tara Dhoa Kaga Sana Devi Sana Devi Kore Mivaya Khaunyiri Idhani Yaku Khanai Mahabhadabati Kore Mi Mahabhadabati Kore Mi Chayi Majidhi Aoni Shikadevi Tara Dhoa Kaga Mahadama Palo Mahadama Pala Minadhi Idhani Yaku Khanai Aha Mewan Mabhayashi Koromyadhi Shikadevi Lo Balaman Bhuno Chamsu Aulandu Jitamu Nobhyasin Kuramyata Sadegan Zat Dogo
ဒီဘုရားသာသနာတော်ကြီးပေါ်ဖို့လို့ဘေးတန်းတွေဘသူတွေဘယ်လိုအနစ်နာခံခဲ့ရလဲဆိုတာကိုသင်ပြပါသည်သူတို့ဖြစ်မြတ်စွာဘုရားအလောင်းတော်ဒီလိုဒီလိုဘေးတန်းအနစ်နာတွေခံပြီးတော့မှာနော်ဒီသာသနာတော်ကြီးပေါ်ရသည်ဘုရားရှေ့ရသည်ဒါကြောင့်ဘုရားကျေးဇူးကြီးတယ်ကြည်လာမကြည်ဘူးလားအဲဘုရားကျေးဇူးကြီးတော့ကြီးမားတယ်မြတ်စွာဘုရားရဲ့ကျေးဇူးကိုဆက်ချင်ရင်ဘေးတန်းကုသိုလ်တရားတွေကိုမြ
ti tangan doji kuah bade, ti tangan doji ti thom bade. Tuah tu zamannya ni mawal ni soye ni. Oh, di benda ramya zamannya ceroye ma. Tu meja jadi buat ni lah ni mawal ni ada jabi mawen mau, mawen mau, ni mawen u, mawen mana tak doa di tu ni ni nak kame. Saya jenis lembih saya dok saya jenis kau ni saya jaro, baru mirong ngah sevi roma, tak doa dekut tersadu yang ngah kau dekvi roma, ngane dudu neibangu koramu melu, ikan tu tani dan cawi ro, tuh ini cuy ini terdevi roma, yalane tapi sudah nyang, tuh ini cuy ini terdevi roma, yalane di tadana, tak jombi tak di tadana pohulu. No, ayah kalau nomnya lewe, ikan itu ada di dalam itu para manusia yang abadi, ngaruh lewe, ngaruh ada semua semua itu. Yang suami ada ngaruhi, tu deh yang tu deh jauh. Kudu kamu ni lomel, ikan itu tanah cangca itu. Ayah Yesus, ni naya abadi, tiada Yesus ni naya abadi, tanah Yesus ni naya abadi, bila siapa nama Yesus, no kuku. Telur lewe cewu cewu, pasca terjemah pewu pewu, kau daya lewe tangsalu cewu cewu, Yesus daya tiri lo, sana ya masih, masa cene neva, Yesus makamane, Yesus kaya, bisemio telai me, najau bisemio le mende ya, aw, payah ya Yesus dia mule nade ya, aw sure, di meja, di serena di iwe jemih di nade. Kalinya bodo, Yesus sache kudumye lo. Ami beda de, tayago dhamma kabyan lirin soviro. Tayago yabdele javaro, alo lang sova. Bhodamya swalam layado unga. Namso nanti parami. Lunanya zvachandaye mo. อัตตะเปโลภิเรติอัตตะเปโลภิเรติบุรุษมีอาสวะตานะอัตเตตโตบุรุษมีอาสวะตานะอัตเตตนาวะอัตเตตทรงเป็นสิงห์นาวะอัตเตตทรงเป็นสิงห์นอมะทรงบังคุโลตุยโลอุโดยิโมจุรามี บูรณาญาสวาลังเลียรุงาบูรณาญาสวาลังเลียรุงานำทรงอธิปารมีนำทรงอธิปารมีลุนัมญาสวาชันดาเยโมลุนัมญาสวาชันดาเยโมอัตตะเปโลภิเรติอัตตะเปโลภิเรติบูรณาญาสวาตานะอัตเตตโตบูรณาญาสวาตานะอัตเตตนาวะอัตเตตทรงเป็นสิ นามะสังปังคุโลตุยโลอุโดยิโมจุรามิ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 เดติโตเมอะยังกัมมะบงเตนะหิสสะปันติโตเตนะตาเวตุกขะยันตุสนะเอกขะสะเมนิโล พุทธินาอรันตสุตยัมปุไกตุไนมะเมกอรมะพะยาศีลิอะหิสสะวาติโตฉันตะไนปะยะปะปะตาตะจิไกยุสุเยหะจาอะโตอะยังตะโมมหาธัมมะปะละสัตตะโลโคสุอะเตเจตุสัจฉิงกุโตเมโลอะมีเปธะเนตะมะกะตะเดตะนาโรเมปุเมเมยะนาติ
ဒီတော့ဒုက္ခနဲ့ဓမ္မတွေဒီစေမဆေကျဉ်းနိုင်ကြပါသည်ယနေ့ဖြင့်ကောင်းစွာမတွေဟောကြားတော်မူခဲ့ပါပေ၏တေနသောသောစီဘူးတမဒါနာတမဒါဝနာဘာဝနာမယပုံညတရားဘုဒ္ဓထူကြောင့်သဘေကျွေးမဲ့ဥဒုံလုံးသောကုံသောဇနတရားနာရောက်လာပေါင်းများစွာတို့သည်အိနာနမေညိနောမိမိတို့အတိအတိအလိုရှိအပ်တော်တာအတော်အိနာမင်္ဂလာစိတ်သိမ်းပြပြတို့နှင့်ပြည့်စုံကြသောမည်ဖြစ်၍ဒုက္ခယကျူယနေ့သာသာနိဗ္ဗာန်ရောက်ကြသည်ဘဝတိုင်အောင်စိတ်ရှင်လွန်၍ကြံကြံမှမှချမ်းချမ်းသာသာရှိတော်မနိုင်ကြပါစေကုန်သတည်း